Nam mô Tát Đa Bích Hoa Tô E Ha Tô Tam Ma Tam Bồ Tát Ta Nam mô Tát Đa Bích Hoa Tô E Ha Tô Tam Ma Tam Bồ Tát Ta Nam mô Tát Đa Bích Hoa Tô E Ha Tô Tam Ma Tam Bồ Tát Ta Bồ nô chao pa ni phi sâu nô mù tô kinh lý ta ni chế đô ma kinh sinh vi bù sô thú bù khánh rô mù thai tô tì á lông dông vô si á mê cu cô rô rai thô thuyên vi tì rô mù tô thô miya sva phía á sếp hô vai Tamami Sui Pao Nu Mingala Vashin Thera Vara Kamathan Lansing Tinnan Ma Chu Su Vadi Yai Kha Thwa Po La Do Di Ma Di Mimi Twa Do Lakao Kamiya Twa Do Lakao Achu Phit Thon Si Ve Loka Gu Aung Ja Ba Si Aung Lo Ni Loka Gu Ti Ve Lu Myaw Chin Ya Ta Gu Khan Za San Za Nain Ja Ba Si Shin Lan Chem Yi Bi Lu Yin San Na Pi Wa Ja Ba Si Nhật đó chính nhật đó thì bên nhà phi nhân viên thi về chỉ nương nhà này tu cho sinh hoạt nhau chỉ nên hết tình sự à từ mai y à này chuyện chuyện linh mà gì đó như ý muốn bị đó thì nên chấp bá gì chứ nhân ni nó thâu nó sinh nó cũng nghe ở gần là ngay ấy tao chả ni này à sẽ liền nhau thì nên Thì tên này nguyên tìa xung mẹ chênh nè, ở bình thầm mà gù tình yêu lê là lê chinh chà bà mì. Nhân nì vay tìa sắc khá xì xinh gù sát tìm mà vi xinh. Xì xinh tông gù xì bì, nhân nì ngã nài mà chào nài, tì bò tìa yì à bài nguyên, ở tông chà chinh lèm nhập bà thang à bài sẵn ngã, à nàn ra bì xì yò, tàm à nàn ra bì xì yò à bài tì gù, ạ kà mà hà kà mà thà nà xì yà, Nitananasiyaro Ukkotita Bhivanta USA ma Tingcha Pucha Vami Nhani Chao Nai ma Khunanai Dana Kana ne Diyashuma Ching Kana Nhani Khunanai ma Khunanai Lisa Nga Amiphi Kana Nhani Khunanai Lisa Nga ma Shanai Tisa Bhu Sutao Mya Webi Yani Diyasa Kangu Yana Vameshin Tin nan video ni tin nan ma su nya go winmyeta.org website twin lakaw winmyeta facebook twin lakaw winmyeta youtube channel ni mitta nanda youtube channel twin lakaw alin.org website twin lakaw ya yu le la nain ja ba de shin dhamma me swe tu ro sin paung nu anan do nanda nga ba go u khai ywe mitta pu bi Siyaro gu garwa piu ga dhamma dhipin gu sa tin cha ba gong su. Bauta gu no anano, dhamma gu no anano, tanga gu no anano, mata pitu gu no anano, asiya gu no anano, nano nanda ngava gu shikho ba i piya. Siyaro Shintunya Phiya, Dibiro Rune, Viniya Tatawa Paunu Di, Angvira Hontu, Biyan Kincha Vasi, Abhya Pisa Hontu, Seisinye Kincha Vasi, Anika Hontu, Kosinye Kincha Vasi, Dukhi Atana Priharantu, Chanchan mama, chanchan tata phe, mimiro yi khanda ungu yue sao nain cha ba se. Dukkha moksan tu, sinye dukkha ma lumyau cha ba se. Yatha latta tampati to, mawe kisan tu, yashi bido sinsu inchanda ma, miyuilyo cha ba se ne. Kamataka, kandalin, kuvain osa shi cha go in. Siyaro shinye phiya, Siyaro bhiyan kima zi, seisinye kima zi, gosinye kima zi, jama chanda swaphi, khanda ungu, tarana ungu, yuesao nai ma zi. Siyaro tama, mye bhuta iti aro miyago,
นะไนทูบีทาวิเนนะเพื่อนๆเป็นนักศึกษาเนาะอะโลนะโมตัตตะโตเนี่ยชื่อสุขโดยเต็นนังคันนะปัญญาเนาะ นะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะนี่แบบเชิงไปเนี่ยที่อาไทยมาปกติเต็นนั้นจะเป็นปกุมยาที่อาไทยเนี่ยกุตุเต็นนั้นจะเป็นกุตุริมกติลากุตุยาอาบานดีนะเจนีในอยู่ชาวเนาะอารมณ์ได้สมัย อหังปันติติตระณีนาทะติตระณีนาทะเป็นสาติลังสมาริยามิอิดัมเมติลังนิพพานัตตาเอเสยโย ออตุอัปปมาทีนาตัมปาริตาอามาปันติวาสินเพียวินุทินีย์2022ခုနှစ်ဩဂုတ်လ6ရက်စနေနေ့ညနေပိုင်းသဘောတရားရဲ့အပိုင်း285ချိန်မြောက် ထေရဝါဒဓမ္မကမ္မဋ္ဌာန်းလမ်းစဉ်တင်ကြဖို့ကြကြကတော့အတုံးချကျင်လာမြတ်ပဋ္ဌာန်းအပိုင်း16အနန္တရာပစ္စယောတမန္တရာပစ္စယောအန္တိနိမ္မာစပြီတင်ရမှာဒါစနေနေ့ဖြစ်ဩဂုလ6ရက်ခြေတဲ့ဘုန်းကြီးပြောတော့မာနေ့2029နှစ်ဩဂုလ9ရက်ပေါ့နော်ဒီနေ့ นี่มาตอกจาตอกจานี้คุณอาเรียนแจงดีนี่เต็มไปมาก็เปลี่ยนไปได้นี่เต็มไปแม้เจ้าอย่าก็ အခုလငါရဲ့တောက်ချာနေညနေပိုင်းထီရောက်တော့ကမ္မဒဓမ္မလမ်းစဉ်တောက်ချာကျန်လာမြတ်ပဒဘိုင်း15ပေါ့အနန္တရာပစ္စယောတမန္တရာပစ္စယောဒီနေ့မှအနန္တပစ္စည်းတမန္တရာပစ္စည်းစတင်ပေးမှာပေါ့အဲဒီပစ္စည်းကိုလေ့လာတော့မယ်ဆိုတော့ဘုန်းကြီးတို့ကအလောကမလဲဆိုတော့ဒီပစ္စည်းကိုမလေ့လာမီပြည့်ပင်တိတိုက်တာလေးတွေအရှင် ကြောကြမယ်လေ့လာမယ်ဘာတွေသိထိုင်လဲဆိုတော့လောကမှာသဘာဝဖြစ်စဉ်နိယမတရားရေးရှိတော့ဘုနော်အဲဒီနိယမတရား၅ပါးဆိုပြီးမစူလီလည်းပေးထားနိယမတရား၅ပါးနိယမတရား၅ပါးအဲဒီ၅ပါးအရင်ပြောပြမယ်နော်နိယမတရား၅ပါးကနံပါတ်၁ကပိစ္ဆနိယမနံပါတ်၂ကဥဒုနိယမနံပါတ်၃ကမ္မနိယမ နံပါတ်၃နံပါတ်၄ကဓမ္မနိယမနံပါတ်၅ကစိတ္တနိယမဗီဇနိယမဆိုဘုရင်တို့မျိုးစင်မှာဖြစ်တဲ့အပင်တို့အပင်အသီးတွေဟာမျိုးစင်နဲ့တူစွာဖြစ်ပေါ်လာတဲ့သဘောပဲဘယ်သူမှဖန်ဆင်းလို့စီမံလို့ဖြစ်လာတော့တယောက်ကစီမံလို့ဖန်ဆင်းလို့ဖြစ်လာမှုသူ့တဘာဝတိုင်းပဲဒီမျိုးစင်က
ဒီပင်ဖြစ်မယ်။နောက်အဲ့ဒီမှာတခါထူးထူးခြားခြားပေါ့နော်။ဘုန်းကြီးတို့ဒီစိုက်ပျုံးနေတဲ့ပုံကိုယ်တွေဆိုပုံတိတော့ကလပဲခြုံရုံဘာလို့ပြောတော့ဒီမှာတော့ဆာမပြောတော့တော့မြောက်ရကုအညွန်းကအဖြောင်းလက်တက္ကိနယ်မျိုးရိုးတွေကြတော့တက္ကိနယ်ဆိုတဲ့မျိုးတွေကြသစ်ပင်ကတောင်းရကုန်လို့ရနေကြပန်းလို့ဘာလို့ကြနေရှိရပဲကိုမျက်နာနဲ့မာလာနုံတွေမာလာမာလုံးတွေဒီမှာဆာမတွေ့တာလို့အဲ့ဒီညွေတွေကြသစ်ပင်ရှိရပဲရှေ့ရှုပြီးဖြစ်တယ်ဘုန်းကြီးတို့ကအုံသီးလို့ဘာလို့ဆိုထိတ်မှပေါက်လေးတွေဒီရာလေးတွေပါလာတော့ဒါတော့သူ့ရဲ့ဗီဇနေရာမှာတိုင်ဖြစ်တာမဟုတ်ဘူးမဘန်စင်ပြုလုပ်စီမံလာတော့မဟုတ်ဘူးဗီဇနေရာမှာတော့ဖြစ်တယ်ဒါဗီဇနေရာမှာဥတုနေရာမှာဥတုတွေလည်းဒီသားမနော်ဥတုနေရာမှာဥတုနေရာမှာမှာသူဥတုဒုက္ခလာနဲ့သူအပင်များအသည်များပွင့်လာပြုတော့ဒါမျိုးတွေပေါ့အဲ့ဒါလည်းဘယ်သူမှပြုလို့ဆရာမလို့နော်ဒီကူလာကစုံလာမှာဆိုရင်ဟောလာဘာပန်းနေပွင့်နေစာယူသူ့လာနေသူပဲဆောင်းရနေမယ်ဆိုဘာပဲပင်နေပွင့်နေသူ့လာနေတယ်ဒါတော့ဥဒုနေယမနောက်ကမ္မနိယမကမ္မနိယမဆိုတော့ဘာလဲဆိုတော့ဘုန်းကြီးတို့သတ္တဝါတွေကရှေးကပြုခဲ့တဲ့ကံနဲ့တူစွာအကျိုးပေးပါဇူမပြုလို့ထားတော့မဟုတ်ကံနဲ့တူစွာအကျိုးပေးပါကိုယ်အတိတ်ကကောင်းကံတွေပြုကြရင်တော့ကောင်းတဲ့အကျိုးတွေပေးတော့အတိတ်တုန်းကမကောင်းကံတွေပြုကြရင်တော့မကောင်းတဲ့အကျိုးတွေပေးပါတယ်ဒါနဲ့ပတ်သက်ဘုရားလက်ထက်ကဖြစ်ပြလေဒီနိယမတရားဆိုတော့ဘုန်းကြီးတို့ဓမ္မသင်္ကတိထကတာဒီမှာပါတယ်ဗျမတ်စုပဲပထမမတ်စုရဲ့ခုနပြကြည့်လိုက်မနိယမတရား၅ပါးဘုန်းကြီးပြောပြတာအဲ့ဒီမှာဒီနိယမတရားကဓမ္မသင်္ကတိထကရာလို့ခေါင်းညာပြပြောတာဆိုင်သားတွေကတော့ထာတာလိထကရာပေါ့နော်ဓမ္မသင်္ကတိပါဠိတော်ဘုရားဟောတာအဲ့ဒီဘုရားဟောမှာပဲပြန်ဖွင့်လို့ဒါထာတာလိထကရာခေါ်တယ်ဓမ္မသင်္ကတိထကရာလို့အဲ့ဒီအတိုင်းခေါင်းညာယူပြောနေမှာကမ္မနိယမတတ္တဝါတွေကကိုပြုလုပ်ထားတဲ့ကံတိုင်းခံကြဖြစ်ကြပါတယ်ဟုတ်အဖျားလက်တက်ကဖြစ်ပြလေးနဲ့ဒီမှာပြောကြအောင်ပါကံကြိုးပေးပါကမ္မနိယမသူပေါ့ဖျားလက်ထက်တော့ချိန်ကာလသာဝတိမြို့ပေါ့ကုန်တလတိုင်သာဝတိမြို့ကုန်တလတိုင်ပြင်မြို့တော့သာဝတိမြို့မြို့တော်ရဲ့တကားနာမှာရွာလေးရှိတယ်ပေါ့အဲ့ဒီရွာလေးမီးလောင်ရင်မီးလောင်တဲ့အခါကျတော့ဒီအိုးအောက်မှာရေအိုးတွေအောက်မှာခံထားတဲ့ကရုပ်ကြီးအချောင်းကလည်းမီးလောင်မီးလောင်လေတိုက်တဲ့ခါကျဒီကရုပ်ကိုရမီးလောင်တာနဲ့ပေါ်ပြန့်တဲ့လေလက်တူပါသွားတော့ပါသွားတဲ့ချိန်ကောင်းကင်လေးကြီးတဲ့ကောင်းလေးပြန်လာသူကကွက်တီသွားပြန်ဒီကလည်းပေါ်ပြန့်တဲ့သွားတယ်ကြီးကလည်းပြန်လာတဲ့ချိန်လည်းပဲဆွတ်ပြီးတော့ကြီးကမြေပြုတ်ကြပြီးတေတော့တာတိုက်ဆိုင်မှုတစ်ခုပေါ့နောက်သမုဒ္ဒရာရဲ့ရှိရမှာလို့လေကြီးတွေသင်္ဘောကြီးတွေ ਨੇ လေကြီးကြီးပေါ့နော်အဲ့ဒီပေါ်မှာပစ္စည်းပစ္စည်းတင်ပြီးတော့ဂုံရောင်းဝယ်လောက်ကြအဲ့လိုသွားရင်လည်းသမုဒ္ဒရာအနေကောင်တော့မှာဒီလေသင်္ဘောကြီးကရွက်နဲ့လွှင့်တော့လည်းမသွားဘူးသူတို့ပါလာတဲ့ဆက်တွေ ਨੇ သွားခိုင်းတော့လည်းသွားလို့မင်းအောင်လုံးလို့မရဘူးအဲ့ဒီမှာသင်္ဘောပေါ်မှာရှိတဲ့ပုံကတည်းကတိုင်ပင်ကြတယ်။အင်္ဂလိုသင်္ဘောပေါ်မှာတော့မကောင်းတဲ့ပုံကပါနေပြီ။ရှေးတုန်းကနီးစနစ်ပေါ့နော်။မကောင်းတဲ့ပုံကမဲချပြီးတော့ဒီမကောင်းတဲ့ပုံကိုဒီမှာပါနေဖယ်ရှားကြမယ်ဒီလိုတိုင်ပင်ကြ။အဲ့လိုတိုင်ပင်တဲ့အခါကျဒီသင်္ဘောလေးတကြီးရဲ့အမျိုးသမီးပေါ့နော်။သူ့အမျိုးသမီးပဲမဲချတော့ကြတယ်။အဲ့လေတကြီးဆိုတော့တကထပြီမဲချမဲပြန်လို့ပြန်တယ်ဒုတိယချိန်နဲ့သူပဲကြတတိယချိန်နဲ့သူလည်းကြအဲလေတကြီးသင်္ဘောတကြီးလည်းဘာမှမတတ်နိုင်တော့သူတယောက်အတွက်နဲ့များတော့ပျက်စီးမခံနိုင်ဘူးဆိုပြီးတော့သူမျိုးသင်္ဘီကိုလဲပြန်တဲကိုဆွဲပင်လေတဲ့ပြစ်ချလိုက်တာပေါ့အ
ấy đồ biết cha lại đàn hay bài này còn là lên thêm mọi ạ cha chân nhì đùa đùa bỏ lì hồn này xe hồn này cha chân trọn bỏ toa lùi giá mà đá đặc khu bỏ nó đưa qua bà lên rồi giàn đà bà đông chê yên lai ngu đặc khu mà xe dìa giàn đồ thì cha nó đi đông lai ngu đi bà lên đế xe mùi giá lắm đồng chí là người được cụ ở đây mà tòa vị tây á châu này đó nên lâu đã được tòa vào về anh chị mà vẫn được cụ tây á châu này lâu lại đó đồng chí được cụ biểu cha là cháu đó ở chi gì cả tuy nhiên là người qua mà đi đánh tòa bay thế này giờ anh chị mà là đi vòng nhà vòng về mà là đi cháu đông được cụ bay trả lại đó ở đây nữa mà đi giờ anh không nhớ bao lâu nè nè con em bây giờ cả gia đi cháu đâu nhà tu ở đâu vậy lô lô lên cha bị mua hàng vào vậy ở đây chọn tông cụ bọn nó thì nhà sửa nhà xây đồ chọn hôm mà tiền tông đi ăn hoa này chơi mà thì chọn tông cụ á phía thì giàu là đó mê sau giờ đó anh làm nhà sửa nhà tôi đâu gì ở đây chọn nhà liền hoa bà ở đây tôi để mà chi chi à chi lúa lúa phía sinh cả là đúng không lúa nó ăn này phải biết đem mua trong lúa là vậy nhà đi ta đi mà tôi nói này lấy thua này công đi lúa này công đi thua này sai ở đây lúa được cả giờ đi nó là khai này đem lúa của mình chỉ cần làm chen này đó nó có khai này đấy số mà lo chơi này chơi lo nhà bán này lo lo nhà rồi bán lo này rồi nó ấy là về mà coi yêu quỷ lo ấy thì là về mà số số bị nó mi này tại luôn ấy mà nó là về nó ấy thì từ lúc cái này agu đồ cản trong bộ khu hoa chip sẽ đặt cản cho nó con người mà biến đổi lại chỉ mà con nào cả mi cái yêu quỷ nó lên bên đã bị đã sâu bị đã sâu sâu à, còn là lên đây chỉ là sinh niệm nhà cho phát triển lên, sẽ đi bộ luôn mà tu á, khôi được không, sinh sâu bị bao lâu là lên, thì khôi lưu được á, à sao lại mà bỏ lên bên mà tiêu xuôi bị rồi, gì đấy biết chơi chào nên nên tập như lại không. Ở đây bố ở đây cứ ác cứ đồ cả này cháu mu ở đây bé bố mà đi đến chỉ cái đó xếp bề mày luôn chỉ ác cứ đồ cả cháu mu bên mồm mình đoán là mình này này mà mẹ cha bị nó bên này là mà tiêu lê viên xoay bị bị cha ở ta khá là tiền nhiều giàu đó không giờ nó là lai cứ đi cứ đem mà đau chi lai cứ đi cứ đem mà ăn thâu này tôi là vừa lên rồi chỉ để qua và nói cho nó biết cái nói cho nó biết xem cái này nói cho nó đủ đủ đi đủ nói đi nằm bao giờ chơi đi sao mau nói đi cho nên đau được khu nào giao đó là phụ được công việc phụ được công ai đau vô đến vô hình đó vô hình đó là mình nói cho nó cái bà lâu lên để đi đủ đủ để tuyên bố để công lại bây giờ không cái hari nak kong lai poy tei bi ro newin mo chou twa le kya tu ga ai ma nwa ri tei mi ywa pyan twa le ai ni niya aw nwa chaung naw pawwa to lo na yaw ma la khun niya law ni ma di nwa che niya yaw de ka tu khun naw ga a yin bat ga lout tha ga de phu le paw le ai ma twa chi ai ma tu ga အပေါက်မှန်မြဖွင့်ပေးလိုက်တော့ပေါက်မှန်မြဖွင့်ခုနှစ်လုံးလုံးစမစားရအနေပြီးတော့ထွက်လာတယ်ပုံလေးမြအဲ့မှာသူကတနာပြီးမတဘဲနဲ့လွတ်ပေးလိုက်အဲ့ဒီအာဟုတုကံဒီကြောင့်ကိုကုယံဘဝလံကူထဲမှာခုနှစ်ရတိုင်းနဲ့ပိတ်လောင်ပြီးခံစားတာကြောင့်အဲ့မှာဖျားဟောသွားတာလေးကဘာလဲနတ်အန္တလိခိကောင်းငင်မှာအန္တလိခေကောင်းငင်၌ထိတော်တည်တဲ့ပုဂ္ဂိုလ်ဟာပါပကမ္မမိမိပြုလုပ်ခဲ့တဲ့မကောင်းမှုမျိုးစိမှာနဘုံစတိမလွတ်ဘူးနော်ကိုက
မကောင်းမှုတွေလောက်တာတွေကြောက်လို့ကောင်းငင်မှာတက်ပြီးတော့လာကဘာတက်ပုံမဲ့ဟိုတက်ပုံမဲ့ဒီတက်ပုံမဲ့အဲ့မကိုပြုတ်လောက်တာအကုသိုလ်ကတော့မလွတ်ပါဘူးဘယ်နေရာပုံလို့နေအခုကောင်းငင်မှာသွားနေတယ်ကြီးနော်မတော်တဆမတော်သူသူအကုသိုလ်ကံရကြီးဘလို့မှမဖြစ်နိုင်စေရဖြစ်နိုင်စေအကြောင်းမရှိတဲ့မိကွန်းလာဆုပြီးပေးပါတော့နော်ကိုပြုတ်လောက်ထားတဲ့ကံနာသမုဒ္ဒမစ္စီသမုဒ္ဒလည်း၌တီတော့တီနေတဲ့ပုဂ္ဂိုလ်ဟာလေပပကံမောမိမိပြုလုပ်ခဲ့တဲ့မကောင်းမှုအကျိုးမှာနာမုစတိမလွတ်ဘူးကုသမုဒ္ဒရာရေးလဲရောင်းတယ်ဟုတ်လားရေးလဲရောင်းတယ်ကျန်နေဟုတ်လားဒုဋ္ဌာလည်းနဲ့ဘာမှထိခိုက်စရာအကြောင်းမရှိဘူးဒါပေမဲ့လူကကဆက်ရောက်လာတော့ဒီသမောသားတွေကဘာလုပ်လာလဲမကောင်းတဲ့ပုဂ္ဂိုလ်မဲချပြီးရှာတော့သူ့ဘက်ထပ်တလဲလဲကြာတော့ဒူရအကုသကံအဲ့လိုကြိုးပေးလာအဲ့လိုပြောနေတာတော့မကောင်းမှုတွေပြုလုပ်ပြီးတော့သမုဒ္ဒရာလည်းမှာသွားပုံနေသည့်တိုင်တော့မှကိုယ့်ရမကောင်းမှုပြုစိုက်ကမလွတ်ပါဘူးဒါကိုပြောချင်တော့နောက်တစ်ခုကတော့ဗာလဲဆိုတော့နပပတာနာဥယောရံပဝိတပပတာနာတောင်တို့ဥယောရံတောင်ကောင်းတောင်ပေါ့နော်ပေါ့ကိုယ်အောင်မြေအောင်လှန်ကိုကြီးတွေပေါ့နော်ဒီလိုလှုပ်ပြီးတော့ကိုယ်သေးသေးကြောက်လို့ပိဋကဝင်၍ထီတော့တီးနေပုံနေတဲ့ပုံကိုဒီပါပကမမင်းပြုကြတဲ့မကောင်းမှုအကျိုးမှနာမုတ်စတိမလုပ်ဘူးမကောင်းမှုဒုစရိုက်တွေလှုပ်တာနော်ကိုယ်ပြုလုပ်ထားတဲ့ကံအတိုင်းနော်ဘလိုက်ကြောက်လို့ဒီခေတ်မှာဥမင်းလည်းကောင်းတယ်တူးနော်ကိုယ်တွေမြေကြီးထဲမှာပေါ့လုံလုံချုံဖြစ်အောင်လို့ဘလို့ပဲလှုပ်လို့အာကုသကံမကောင်းကျိုးတွေပေးလိုက်မလွတ်ပါဘူးလို့ဘုရားဟောတာ။နဝိစတိသောသကတိပတိသောယထထီသောမုံစီယပပကမ္မ။ကိုပြုလုပ်ထားတဲ့နော်မကောင်းမှုဒုစိုက်တွေပြုလုပ်ထားရင်ဘယ်နေရာဘယ်ဒေသပဲပုံနေလို့နေနေမလွတ်မြောက်ပါဘူး။ဒါပြောသွားတယ်ပေါ့ဗျာဟမ်ညမပြခေါင်းမှတ်စုပေးထားတယ်အဲဒီခုနပေးတယ်မှာမှတ်စုတယ်မှာအနန္တပစ္စည်းမှာနောက်ဓမ္မနိယမဓမ္မနိယမပါမယ်နော်ဓမ္မနိယမအဲဒီမှာဘုန်းကြီးမှတ်စုပေးထားတော့တရားလောင်းတို့ရဲ့အောက်နာလေးမှာဓမ္မနိယမအပေါ်မှာပေါ်မှာလေးကြီးအောင်ရကြုတ်ပြောတော့မှာစာနာလေးနိယမတရား၅ပါးဆိုအပေါ်တက်လောင်းဘောမံဟောတက်လောက်ဓမ္မနိယမဆိုတာဘာလဲဆိုတော့အဲအဲ့ဒီမှာဓမ္မနိယမဖရာလောင်းနေပရိသန်နေတည်တဲ့ခါပြီးတော့အများကြီးပေါ့နော်သူရဲ့ပါရမီဘုံကံနေကြောင်းမို့လောကရတတောင်းလုံးကတုံလောက်တာငလင်လောက်တာပေါ့ဖရာလောင်းပရိသန်နေတည်တဲ့ခါကြာလဲသူရဲ့ပါရမီတွေကြောင်းပါရမီဘုံကံပါကြောင်းငလင်လောက်တယ်ဖျားဖြစ်တဲ့အခါမှာလည်းငမင်းလောက်တယ်ဓမ္မစစ်ကြဟောတဲ့အခါလို့ဖျားပရိနိဗ္ဗာန်ဆံဘာအာယုသင်္ခါရလွတ်တဲ့အခါလို့ပရိနိဗ္ဗာန်ဆံတဲ့အခါလို့မြတ်ဒီမှာဖျားရဲ့ဘုံကပါရမီတွေကြောင့်လောကဓာတ်တစ်တောင်းလုံးပေါ့နော်ဒီဘုံကြီးတော့32ဘုံကလောကဓာတ်တစ်ခုပေါ့နော်အဲဒါလောကဓာတ်တစ်တောင်းလုံးကတစ်ပြိုင်တည်းတည်းလှုပ်ရှားသွားအဲဒါမျိုးအဲဒါကတော့ဓမ္မနိယမဒါဘုံကရောင်တော့လို့ဘုံကပါရမီရှိတဲ့ပုံကိုရဖြစ်ရုပ်ဖြစ်စေဓမ္မတာပဲဒါကိုဓမ္မနိယမလို့ခေါ်တယ်စိတ်တနိယမဆိုတော့ဘာလဲဆိုအာယုန်နဲ့ द्वारा ပေါင်းစုံတိုက်စင်များပြုလို့သူစီမံမှုခြင်းနဲ့စိတ်အစင်နဲ့သူ့အာနဲ့သူဒုက္ခစနဲ့သူဖြစ်တဲ့သဘောမျိုးပေါ့ခုဘုန်းကြီးကအနန္တပစ္စည်းလေးလာတော့မယ်ဆိုဒီစိတ်တနိယမသဘောကိုလေးလာတယ်စိတ္တနိယနာသောတေချာလေးလာထားမှာဒီနန္ဒရပစ္စည်းဖြစ်စဉ်အတိနော်အဲ့တော့ဝီထိပေါ့ဗျာဘုရားရိုက်မှာဝီထိဇာလေးပြတာအဲ့ဒီဝီထိဇာလေးကြည့်ကြမယ်နော်အောက်မှာဝီထိဇာလေးအဲအဲ့ဒီမှာနော်ဝီထိတွေဘုန်းကြီးတို့ပေါင်းရေးထားပါနော်ဒီဝီထိတွေကိုလေ့လာမယ်အကုန်လုံးသိတာကဘုန်းကြီးတို့ဒါကတိတော်ဝင်ငါစနာပုဂ္ဂိုလ်ပစ္စည်းကဒါသက္ခုဝင်ဉ္စသောတော်ဝင်ကာနဝင်ဇေဝဝင်တမ္ပတိဇံတဏိတအဝုတ်ထောသောခုနှစ်ခြင်းတရားနှစ်ခြင်းပုံဝင်ပေါ့ဒါကတော့ဟိုသက္ခုတရားဝီထိသောတော်ဝီထိကာနတော်ဝီထိဇေဝတော်ကာယတရားပြေဆွတ်တော်ဝီထိခေါ်တယ်
နော်တကယ်လို့ဘုန်းကြီးတို့ကဘွားတကူအရင်ဘွားသေးလာပြီဒီဘက်ဘွားပဋိသင်နေလိုက်နော်သေတာနေတယ်ဘာမှမကြောက်ခဏလေးပဲဖြတ်ကလေးသေးပြီဘွားတကူရောက်သွားတာဒါပဋိသင်နေလိုက်ပဋိသင်နေတည်တဲ့ဥပတိပင်ပြီးတော့ဘဝ15ကျ16ကျမနောရဝဆံပြီးတော့ဒီမှာလောဘဆော9ချိန်ဖြစ်တရားယုံပေါ့ဒီလိုမသေးမချင်းဒီဟာတွေကတော့ဖြတ်သွားဒါလေအကုန်လုံးတွေ့ရတွေ့ရပေါ့တာလို့နော်ဒါကဘုန်းကြီးတို့ပဋိသင်္ဍေဝီတိနော်မိရကကြတော့ဒီဘဝရလာပြီဆိုတော့မြင်ကြအောင်နေမြင်မဲကြားကြအောင်လားတခုတည်းအောင်ယူပါဝင်အစင်းကိုမြင်မဲသာတော်အတန်ကိုကြားမယ်ယူပါဝင်အစင်းမြင်ကိုယ်ရှိမှတွေ့လိုက်ကြုံလိုက်ကိုယ်မျက်စိကောင်းမယ်ဆိုတော့ငါကပေါင်းစုံတိုက်ဆိုင်မိလာရင်ဒီစိတ်စင်တဲ့စကုသကုဒ္ဒရာဝိထိသကုဉ္ဇဉ်စိတ်ဆွဲစိတ်စိနေညာတဏ္ဍာရင်းနဲ့တံဖြတ်ပါမှာအနောအတန်နဲ့နာပေါင်းစုံတိုက်ဆိုင်မိလာရင်တိဒဝဘုံကစီလဘုံကိုပြစ်ဆွဲဖြစ်စရာဝိဆံတော့တောတဝဉ္ဇဉ်ပေါ့အနံနဲ့နှာခေါင်းတိုက်ဆိုင်လိုက်ဒီမှာကာဏဝဉ္ဇဉ်စားစရာနဲ့ရှာတွေ့ဆုံးလိုက်ဇေဝဝဉ္ဇဉ်ကိုယ်မှာတကူတွေ့ချိလိုက်ရင်ဒါကာယဝဉ္ဇဉ်တခါမနောဒွါရစိတ်ထဲမှာဖြစ်တဲ့မနောဒွါရအဲ့ဒါကြတော့သူကစိတ်ထဲမှာပဲဖြစ်နေစိတ်ထဲမှာဖြစ်နေကဘုံငါးစလနာဘုံကုတ်ဖြစ်ရမတော်တာဝိဆံသူလည်းဇောခုနှစ်ချိန်ပေါ့ဘုန်းကြီးတို့ဟိုမှာဘုန်းကြီးတဝိထီအရင်တော့ကဝိရိရှိကသကုရဝိရိနောက်ကမနောဒွါဝိထီဒီလိုတန့်ပြန်လာအဲ့လိုပေါ့ဆန်းတဲ့တို့ပါနော်ဖြစ်ရောဖြစ်စရာအဲ့လိုလိုဖြစ်တော့သကုရဝိထီလုံးဝင်နေမြင်သိစိတ်ကမဖြစ်ဘူးနောက်ကမနောဒွါဝိရိတွေဆက်ဖြစ်မှာမြင်သိစိတ်ကြားသိစိတ်တို့ဒါတွေကဖြစ်တယ်ဒါကလက်ရှိဘဝမှာနောက်ကတေဂာဏိကာလမှာဖြစ်တဲ့ဗရဏသာနာဝိထိပေါ့ဗရဏသာနာဝိထိကလည်းနှစ်မျိုးဖြစ်နိုင်တာပေါ့နော်သကုရတော့ပြင်စွာတော်ဗရဏသာနာဝိထိရှိတယ်မနောတော်ဗရဏသာနာဝိထိဖြစ်စဉ်ပြင်စွာတော်ဗရဏသာနာဝိထိဆိုထုံးစံတဲ့တိတော့ဘုဘုံကသနာဘုဘုပိစေရာပြင်စွာဝေဇာနော်ဒီမှာသကုဉ္ဇဉ်သောတာဝဉ္ဇဉ်ကာဏဝဉ္ဇဉ်တခုတည်းအမြင်မယ်ခုတည်းအကြားမယ်ဆိုသောတာဝဉ္ဇဉ်ပေါ့တခုအနံ့ရမယ်ဒါပြောရင်အဲ့ဒါဆိုကာဏဝင်းသံတရားတဏိရာဝုထောသူကြမနနာတဏ္ဍဆိုတာ5ချိန်ပေါ့တရောင်း2ချိန်နော်နောက်ဘဝင်းသုတိပြီးတော့သေးသွားဘဝတစ်ခုရောက်သွားဒီမှာတော့ဇောနောသုတိကြတော့ကျန်တော့အဲ့လိုမျိုးမျိုးရှိတော့ပေါ့ဒါရေပုံရဘုံကြီးရေးထားတော့နော်နောက်ပြီးတော့ဘုံငါဆရဏမနောဒရမရဏတဏ္ဍဝိထိဆိုရင်ဘုံငါဆရဏဘုဂုပြောင်းမနောဒဝိဆံအရဏတဏ္ဍဆို5ချိန်ပေါ့ပြီးတော့တရားဝင်ကျေပုံဝင်သုတိဒီလိုမှတ်တာ။နောက်ဒီဝိရိဖြစ်စဉ်လေးတွေပေါ့နော်ဒီဖြစ်စဉ်လေးတွေအကြောင်းအကျိုးဖြစ်စဉ်လေးတွေအဲအောက်မှာဘုရင်ဆောင်ပုံလေးနဲ့သက္ကရာဝိရိတစ်ခုလောက်ပြောချင်တာအောက်မှာဆောင်ပုံလေးရေးတာအပေါ်တန်လိုက်တကယ်အဲဒီမှာနော်မြင်သိစေဖြစ်ကြောင်းခုနကဝိရိဇာလေးနဲ့ရှင်ပြခြင်းနဲ့ဘုန်းကြီးအရှင်တို့ကပြတဲ့ဝိရိဇာနဲ့ရှင်လိုက်လည်းရတယ်ခွေးကြီးအရှင်တို့ကကျုပ်အဲဒီမှာမြင်သိစေဖြစ်တယ်ဆိုတာကရှိကယူပါယုံကလည်းရှိရမယ်ကိုယ်မျက်စိကလည်းကောင်းရမယ်အဲ့ဒီနှစ်ခုပေါင်းစုံတိုက်ဆိုင်လာပြီးတဲ့အခါမှာမြင်သိစိတ်ဖြစ်တယ်ဒါကတော့ဘုန်းကြီးတို့ရေပုံရအဓိကအကြောင်းရင်းတွေပြောတယ်ဂျန်နဲ့အကြောင်းရင်းတွေလည်းရှိသေးတယ်ဘုရားကတော့အဲ့ဒါကိုနှစ်ခုကိုပဲမြင်သိစိတ်ဖြစ်ကြောင်းနေနေပြဂျန်နဲ့အကြောင်းရင်းတွေဟောဒီမှာနော်ဒါကတော့တကယ်ဖြစ်စင်ပေါ့နော်ဒီသုရဝိဓိသောရဝိဓိနောက်မှာဒီမနောရဝိဓိသုံးလေးချိန်တော့ဖြစ်ပြီးမှသာလင်ဒီမြင်သိစေကြားသိစေအနံသိစေဒါပဲစုပဲဝါဆိုဆုံးဖြတ်နိုင်တာဟုတ်အဲ့တော့ဒီမှာဒါလေးပြောချင်တာဗာလဲဆိုဒီသကုရတော်ဝီဒီဖြစ်တဲ့ခါမှာဒီယူပါယုံနော်ဟောဘုန်းကြီးဆိုတော့ယူပါဝင်ကြည်ရံပြန်နေဒီတော်ဘုံကဆိုတော့ဘုံဘုံဖြစ်စရာဝဆန်းဒီမှာတဏ္ဍာရီကဒီစိတ်စင်နေသူ့အတူတန့်ဖြစ်သွားတာနော်အဲ့တော့ဒီမှာကြည်လိုက်ပါလို့ဒီမြင်သိစေဖြစ်ဖို့ဆိုရင်ကြည့်လဲရှိကယူပါရောအစင်းယူပါရောလဲရှင်မဲ့ကိုမျက်စိအကြည့်တတ်ကလည်းကောင်းအောင်ပဲဒီနှစ်ခုပေါင်းဆုံးဒါအများဆုံးသိဒါပေမဲ့ဘာကြံသေးလဲဆိုဘုန်းကြီးတို့အလင်းရောင်မရှိဘဲနဲ့ဘုန်းကြီးရဲ့ရုပ်ကိုမမြင်နိုင်မမှောင်သွားမယ်ဆိုရင်ဘုန်းကြီးရုပ်ကမပေါ်တော့ဘူးပေါ့အမျိုးပေါ့ကိုကအလင်းရောင်ရှိနေလို့မြင်နေရတော့နော်အဲ့တော့အာလောကစက္ခာလောကလေဒီဆရုပ်ပြရရေးတာစက္ခာလောကသကုကသကုတာရမျက်စိအကြည့်တရားလည်းရှိရမယ်။ယူပကအစင်းယူပါယုံလည်းထင်ရမယ်။အာလောကဆိုအယောင်လင်းအလင်းယောင်လည်းရှိရမယ်အာလောက။ပြီးတော့
အလင်းရောင်ရှိပြီမဲ့လို့ဆင်ញနှလုံးသွင်းမှုမရှိရင်လည်းပဲနော်မနတိကဆင်ញနှလုံးသွင်းမှုကလည်းရှိတယ်နော်မနတိကရစေတေခေါ်ဒီမနတိကရစေတေတရားလည်းအကြောင်းနော်အခုဘုန်းကြီးအတန်ကိုအာယုံပြုနေမယ်ဆိုရင်ဒီယုတ်ကဘဝဝါသွားမှာဆင်ញနှလုံးသွင်းမှုမရှိတော့ဘုန်းကြီးယုတ်ကိုတေချာကြည့်နေမယ်ဆိုရင်နော်အတန်ကဝေဝါသွားမှာမနတိကရကအဲ့ဒါပြောနော်မနတိကရစင်ញနှလုံးသွင်းမှုကလည်းရှိရ။ကိုကအခြားအာယုံတကူသွားစင်ញနှလုံးသွင်းပြီးအတန်ကောရုပ်ကိုပျောက်သွားမှရှိရဘလောက်ပေါလုံးနေဒါမျိုးပြောတယ်။ဒါတော့မြင်သိစိတ်ဖြစ်ကြောင်းတရားကတော့မူရင်းကတော့အကုန်လုံးသိတာကစကုပတာရာယုံနဲ့ယူပါယုံပေါ့နော်။ကိုမျက်စိခြေတန်းနဲ့အစင်ယူပါယုံ။ဒါပေမဲ့လို့အဲ့ဒါအကြောင်းကတော့ဒီနှစ်ခုတင်ပေါ့ဘူးနော်။အဲအာလောကအလင်းရောင်လည်းရှိမှမနတိကာရဆင်ញနှလုံးသွင်းမှုကရှိမှနော်အကျိုးတရားတစ်ခုဖြစ်ဖို့အတွက်အကြောင်းများစွာဖြစ်တယ်ဒီဟာကိုပြောချင်တယ်နော်အဲ့တော့ဆိုလိုတာဒီမြင်သိစိတ်ဖြစ်ဖို့အတွက်ဒီအကြောင်းနဲ့အများကြီးပေါင်းစုံမှဖြစ်တယ်ဒါမျိုးမှတ်ထားမယ်နော်ဇာတိစိတ်အောက်မှာကြည့်လိုက်ဇာတိစိတ်ဟုတ်လို့အတန်ကိုဘုန်းကြီးကိုဗုဒ္ဓမယုတ်ကိုကြည်နေတယ်နော်အတန်ကဂယုဆိုင်လိုက်တဲ့ကာကြတော့ဒီတော့ဝေငါစရာပုဂ္ဂိုလ်ပြပြစရာဝိစံဇာတိစိတ်အဲ့မှာကိုကနားကလည်းကောင်းရမယ်ဘုန်းရှင်တန်ကလည်းရှိရနားကောင်းမယ်အတန်မရှိနဲ့မကြောက်အတန်ရှိပေမဲ့လည်းနားမကောင်းရင်လည်းမကြားနိုင်ဘူးပေါ့ဒါကြောင့်မို့နာမူရင်းကတော့သောတာနဲ့တတ္ထာပေါ့သောတာကနာအကြည်ယုတ်တတ္တာကအတန်ယုတ်ပေါ့ဒီနှစ်ခုပေါင်းစုံတိုက်ဆိုင်ပြီးလာတဲ့အခါမှာဇာတိစိတ်ပြဒါရင်လားဆိုမဟုတ်ဘူးเนาะဘုန်းကြီးတို့ပိတ်ဆို့တာမျိုးအပေါ့ကြားမရှိမင်းနဲ့ပိတ်ဆို့တာမျိုးဆိုဘာမှမကြားနိုင်เนาะမအိမ်ထဲမှာအတန်နေလုံးနေပြီဆိုဘုရားဘာသာမှမကြားတော့ကျောင်းထဲမှာတန်နေပြီးမှဘာသာမှမကြားတော့အဲ့ဒါမျိုးဆိုเนาะအပေါ့ကြားလည်းရှိမှဒီဈာတိစိတ်ကဖြစ်တယ်အပေါ့ကြားမရှိဈာတိစိတ်မဖြစ်ဘူးတော့ဆင်ញနှလုံးသွင်းမှုကလည်းဖြစ်မှာဆင်ញနှလုံးသွင်းမှုမရှိရင်လည်းဘုန်းကြီးဘာပြောနေလို့နေနေစိတ်ကဒီပေါ်မှာမရောက်ဘူးဆိုရင်ဘာပြောမှမသိအကြောင်းအကြောင်းလေးမျိုးပေါ့အလေဒီဆရာတော်ဘုရားကြီးရေးထားတဲ့အတိုင်းကိုယ်ကမှတ်ထားရင်လည်းပိုကောင်းခုနလိုသဘောတရားရင်းနဲ့လည်းမှတ်ထားရင်တော့ရပါတယ်ဘုန်းကြီးငငယ်ရတော့ဒါလေးတွေကျေရတော့ဘုန်းကြီးသိစိတ်ဖြစ်ကြောင်းတရားများဆိုစက္ကန့်လောကရူပထင်ပြီးမနတိလေးလီစက္ခုကိုပဲဆရာတော်ပြရေးတာဇာတိစိဖြစ်ကြောင်းတရားများဖြစ်ခဲ့ပါသောတာကာသတတ္တထင်မြင်မနတိလေးလီသောတာကိုသောတာပတာဒါယုတတ္တယုနော်အာကတတ္တသောတာကာသသောတာအာကတအဲ့ဒီလိုခေါ်ရအောင်အာကတအင်းလင်းပြင်အပေါ့ကြားပါနော်မနတိကာရအဲ့ဒါသောတာဝိညာဉ်စိတ်ဇာတိစိဖြစ်ကြောင်းတရားလေးပါဒီလိုမှတ်ထားနော်အနန္တစိတ်ဖြစ်ကြောင်းတရားလေးပါခန္ဓာဝိညာဉ်စိတ်ဒီမှာခန္ဓာဝိညာဉ်စိတ်နော်ခန္ဓာတော်ဝိထိအဲကြဒိဋ္ဌဝင်ဘုံကဆလနာဝင်ကိုပိစိတ်နော်သကုတ္တရာဝိထိသောတာတရာဝိထိခန္ဓာတရာဝိထိအဲ့ဒါဘယ်လိုဖြစ်လဲခန္ဓာစိဝါကာယပေါ့ဟုတ်လားဂာဏိဝါတာပြန်ခန္ဓာဝါတာနော်ဒီဘောနငယ်လုံးကြီးတင်ဖြုတ်ကာဏဝါဒကာဏထင်ပြီးမနတိလေးလူကာဏဘုံကာဏဆိုတော့ကိုယ့်ရဲ့နှကောင်းအကြည်ရောကလည်းကောင်းမှာနှကောင်းအကြည်ရောနာစီနေမှာနှကောင်းပိတ်နေပဲအနံ့ရတော့မလဲနော်ပြီးတော့ကာဏယုဘေးမှာလည်းအနံ့ကရှိမှာမကောင်းတဲ့နာကောင်းတဲ့နာဒီလိုရှိမှာဒီနှကောင်းလာတိုက်ဆိုင်ပြီးအနံ့ရဒီတော့ဒီအနံ့လည်းရှိနှကောင်းအကြည်တာလည်းရှိပြီမဲ့လို့လေးမရှိလည်းဒီနံ့ကမရဘူးနော်နေလုံးဝမရှိလေးပြတ်နေလေရှိမှဒီနံကလေရသေးလာပြီးနှကောင်းလာတိုင်းဆင်ញနှလုံးသွင်းမှုကလည်းရှိမှဆင်ញနှလုံးသွင်းမှုမရှိတဲ့ဒီနံဘာနာမတော့မသိပါဒါလေးကြက်ထားပေါ့ကာဏဝါဒကာဏထင်ပြီးမနတိလေးလီကာဏဘုံဒါအနန္တိစိတ်ဖြစ်ကြောင်းတရားကာဏဝိညာဉ်စိတ်ဖြစ်ကြောင်းတရား၄ပါးနောက်ဇာတိစိတ်ဖြစ်ကြောင်းတရား၄ပါးစိန်ဝါတပရာသထင်ပြီးမနတိလေးလီစင်ဝါဘုရှာအကြည်နော်ရှာအကြည်တကလည်းရှာအကြည်ရောက်ကလည်းကောင်းနေမယ်ရှာကွဲနေမယ်ရှာပူပေါင်းနေမယ်ဘာမှမသိပါဘူးဘာရသမှမသိ
စားစရာလည်းဒီပေါ်တင်ပြီးစားလိုက်မှာနော်ရတာစားစရာပြီးတော့မနတိကဆင်ញံလို့အတပဆိုတာရေပြောတာနော်ရေတနော်ရေတပအတပရေရေတရှိမှအစုတ်တရှိမှဒီရတာပေါ်တယ်နော်အစုတ်တရှိစားစရာအရသာမရှိဘူးနော်ဘုန်းကြီးတို့တခါတလေပြောတာရှိပါတယ်နေရာရဘာမှကိုရသာမရှိဘူးချော့ကက်ကက်ကြည့်ပါဘူးရှိတတ်မရှိတဲ့သဘောမျိုးအစိုးတတ်မရှိတဲ့သဘောမျိုးပြောတာအဲ့လိုမျိုးမှတ်ထားမှာစိန်ဝါတပသတ္တထေတိမနတိလေးလီစိန်ဝါဘုဒါဆောင်းပုလေးကြက်ထားလို့မှတ်လို့ရတယ်နောက်တစ်ခုကကိုယ့်အကူသဘောတရားရေးနဲ့မှတ်လို့လည်းရတယ်အသက်ကြီးလာတဲ့အခါကျဒီသဘောတရားရေးအပိုင်းကပိုမှတ်လို့လွယ်တယ်ဘယ်လိုပိုင်းကျတော့ဘုန်းကြီးတို့ဒီဆောင်းပုလေးတွေပေးရင်မှသူတို့သဘောတရားရေးပိုင်းပြောတော့ပြောတယ်သူတို့သဘောပေါက်တဲ့ကလေးရှိတယ်သဘောမပေါက်တဲ့ကလေးရှိတယ်အမမောရဒါရအောင်ကြက်ထောက်ကွာဆိုတာပြီးတာအဲ့လိုသွားနော်တွေ့ထီစီစီဖြစ်ကြောင်းကာယထရဝိထီပေါ့နော်ဒိဋ္ဌဝဘဝသနာဘုဂုပိစရာပြစရာဝိဇာကာယဝဉ္စစိတ်တံတိဆိုင်တန္တိနာဝတ္ထောသောတရာယောယောတွေ့ထီတိစိတ်ဖြစ်ဖို့တွင်ကိုအကြည်ယုတ်အနကိုကြီးမှလည်းနော်အကြည်တက်ကောင်းတကုတရာပေါ့နာယောဂဘာညာပြင်းနေဒီလိုထီလဲဒါမသိတော့ဘူးခံစားမှုမရှိတော့ဘုရားဘာယုနဗိယလည်းထင်ရှားတဲ့ဘုရားဘာနဲ့ဘုရားဘာတကွာလာထီရထီတဲ့ကမ္ဘာထထပတဝီကျဉ္ဇံထန်းနာလာထီတာမျိုးကြောင့်ပူထင်ရှားတော့ပူရဲနော်ပြင်းပြင်းထန်းနာလာထီတာမျိုးပူရာအေးရာမျိုးထထပတဝီမျိုးပေါ့ပြင်းပြင်းထန်းနာထီတာမျိုးထင်ရှားထီတာမျိုးအဲ့ဒါမျိုးယောနိတော်မဏိကဆင်းရဲနှလုံးသွင်းမှုလည်းရှိမယ်အဲ့ဒီအကြောင်းလေးမျိုးကြောင့်တွေ့ထီသိကာယဝိညာဉ်စိတ်ကဖြစ်တယ်ဒီလိုမှတ်တယ်ကာယထတ္တထတ္တပတဝီခက်မှာကြံထမ်းနဲ့ထင်ရှားတဲ့ပတဝီဘုဒ္ဓဘာထင်ပြီးမနတိလေးလေးကာယဘုဟောဟောမနောဓာရဒီမနောဓာရမနောဓာရကကြံတွေးတဲ့စိတ်အရှင်ကတော့ကြံစီတဲ့စိတ်ဒီလိုပြန်တော့အတွေးစိတ်ပါပဲဘုန်းကြီးတို့တွေတရားရှုမှအတွေးစိတ်အတွေးတွေဝင်လာပြီဘောဝင်လာတရားဝင်လာနော်မျက်စိမိတ်နားပိတ်ထားရကြကြဒီမျက်စိနားလေးဟာကိုဒီဟာရမဖြစ်ပင်မလို့အတွေးစိတ်ကတခုတခုတခုကဆက်တိုက်ဝင်ဒါဒီအတွေးစိတ်မနောဝิญဉ်စိတ်ခေါ်နော်အဲ့ဒီမနောဝิญဉ်မနောဓာတာမနောဓာတာနော်အနောဘဝင်းချီတနော်မနောဓာတာဆိုတာကမနေ့ကပြောခဲ့ပြီဘဝင်စိတ်ကိုလည်းခေါ်တယ်မနောဝိဇ္ဇာနဲ့တကွာဖြစ်တဲ့ဘဝင်စိတ်ကိုလည်းခေါ်တယ်ပြီးတော့ဟရိယဝတ္ထုကိုလည်းခေါ်တယ်ဒါမျိုးခေါ်တယ်နော်မနောဓာရဆိုတာကစိတ်နှလုံးသားမှာရှိတဲ့ဒီမနောဟရိယဝတ္ထုပေါ့ဒီနော်ဒီနှလုံးသားမှာတည်တဲ့လက်တစ်ဖက်လောက်ရှိတဲ့သွေးပေါ့အဲ့ဒီဟာကိုဟရိယဝတ္ထုလည်းခေါ်တယ်အဲ့ဒီပုံမှာပဲမနောဓာမနောဘဝင်အကြည့်တက်လေးကတည်နေဘုန်းကြီးတို့စဖြစ်ခါစားမှာတော့ဘဝမှာစားပြီးဟိုဘဝသေပြီးသေတာနဲ့ဖြစ်တာဘာမှမကြောက်ခဏလေးဥပ္ပတ္ထိပဲသေတာလည်းဥပ္ပတ္ထိသုတိကဥပ္ပတ္ထိတခါလေးဖြစ်ပြီးဒီဘဝပရိသတ်နဲ့တည်လာတာနော်ဘဝတစ်ခုမှာအစာဆုံးစိတ်ဟာဒါဘုန်းကြီးတို့ပရိသတ်နဲ့စိတ်ပဲဘဝတစ်ခုရဲ့အဆုံးစားစိတ်ဟာသုတိစိတ်ပဲသုတိရဲ့စိတ်နဲ့ပရိသတ်စိတ်ကဘာမှကြောက်နော်ခဏလေးပဲနော်အဲ့ဒီကြာကာလတစ်လျှောက်လုံးပေါ့ဘဝရဲ့ဆက်မပြောင်းဖြစ်တဲ့စိတ်မျိုးပေါ့နော်ဒီမှာသုတိနဲ့ပရိသန္တိလိုရင်းသုတိဥပ္ပတ္ထိပဲခဏပြည့်သေးသွားတာနော်ဒါဘုန်းကြီးတို့ကဟိုသေခြင်းတရားကိုကြောက်လန့်နေကြတာနော်ဒီသေခြင်းတရားမဆင်ញင်တာလည်းပါတယ်ပေါ့ကိုယ်မကောင်းမှုတွေထူဆိုင်လောက်တာလည်းပါတယ်ဘာရောဒီကိုစွဲလန့်နှစ်သက်မြတ်လို့တွေလည်းပါတာပေါ့နော်တရားတွေသူတို့ကောင်းတရားတွေကောင်းကောင်းကြားကြနေတာအာမတုတ်တာနော်ကြောက်တာနော်တကယ်တမ်းကျတော့သေခြင်းတရားကဘာမှတော့မဟုတ်သဘာဝတစ်ခုပဲသုတိဥပ္ပတ္ထိပဲခဏပဲဖြစ်ပြီးပြတ်ဟောဘွားတစ်ခုရောက်သွားတာဒါပဲနော်ဒါပဲဘုန်းကြီးတို့ကဒါကြောင့်ကြောက်ချင်းကြောင့်ဒီကြောက်စိတ်တွေပြေတော့ဘာလို့အောင်လဲဆိုသေခြင်းတရားတွေချင်းဟိုနဲ့ကဆင်ခြင်ရတယ်အတုပတရားတွေကြောင့်ကလည်းဆင်ခြင်ရမဆင်ခြင်တော့သူကြောက်တာပဲအဲ့ဒါမှကြောက်တာမဟုတ်တဆေသေးလဲကြောက်ဟောလဲကြောက်တရားလဲကြောက်အကုန်ကြောက်တာဟုတ်လားဒီတရားတွေမှာမရှုမခင်အောင်ဆိုဘုန်းကြီးတွေဆိုကြောက်ကံနေပေါ်တာတဖို့ခက်ထက်ကံနေအောင်ဆင်းဖို့ခက်လူတွေလဲဒီတိုင်းပဲအဲ့ဒါမျိုးဖြစ်တော့အကြောင်းမို့
ဘုန်းကြီးတို့အခုနောက်ပိုင်းမှာဆိုသေခြင်းတရားတွေခြုံလာအတုဘတွေခြုံလာရှုမှတ်တဲ့နေ့တွေသေချာပြောနေအဲ့ဒီအကြောင်းရှိပါအဲ့လိုဆင်ញင်ထားလို့ခြင်းနေသေခြင်းတရားကိုကြောက်ကြောက်လန့်လန့်မရှိဘဲနဲ့တရားတွေဆင်ញင်ထားတဲ့အတွက်သေခြင်းတရားတွေလက်ခံနိုင်တဲ့အတွက်ရင်ဆိုင်ရတာပေါ့ကြောက်ကြောက်လန့်လန့်သေရမယ်ဆိုရင်တော့သေတော့သေကြရတာပါလေငင်းလို့မှမရဘူးချိန်ကြသေကြမှာဘုန်းကြီးတို့လည်းသေအကုန်လုံးသေကြဒါကြီးကြောက်ကြောက်လန့်နဲ့သေသွားမယ်ဆိုရင်တော့မကောင်းတဲ့ပုံကရောက်ဖို့သေချာတော့နော်ကိုယ်တီတီငင်းငင်းသူတို့ကောင်းတရားလေးနဲ့စင်ញံနှလုံးသွင်းပြီးတဘောဖြစ်စေတယ်စင်ញံနှလုံးသွင်းပြီးသေမယ်ဆိုကောင်းတဲ့ပုံကရောက်နိုင်တာပေါ့နော်ဒီလိုမှတ်ထားပြီးတော့ဒီကြံတွင်းစိတ်ဖြစ်တယ်ဆိုတာကဒီမနောဘဝင်ပေါ့ဗျာဒီသုတိနော်ကိုဘုန်းကြီးတို့ပဋိသန္ဓေနေခဲ့ကြနေပြတော့မွေးလာပြီးမသိမချင်းဖြစ်နေတဲ့စိတ်တဲ့ဘဝင်နေပဲဘဝရဆက်လက်ဖြစ်နေတာဘဝရဲ့စိတ်ပိုင်းဘဝရဲ့အကြောင်းဘဝတစ်ခုလုံးဖြစ်စေတာဘဝင်စိတ်ပဲနော်သူကဘယ်ချိန်လောက်လွဲလဲဝိသီဟုတ်လားမြင်သိစိတ်တွေဖြစ်နေဇဂုရတာဝိသီဖြစ်မှာပေါ့နော်လှုပ်ရှားတဲ့စိတ်တွေဖြစ်နေတဲ့ချိန်လောက်ပဲမဖြစ်တာငြိမ်သက်တဲ့စိတ်တွေဖြစ်နေသမျှကာလပတ်လုံးဘဝင်စိတ်ကြမသိမချင်းဖြစ်နေတာနော်ပရိသန္ဓေရဲ့သုတိဈာတွင်အများကြီးဖြစ်ပရိသန္ဓေနဲ့သုတိစိတ်ကတော့တစ်ချိန်ပဲဖြစ်တာပဲပရိသန္ဓေစေဥပတိပင်ဒါပဲတစ်ချိန်ပဲသုတိဥပတိပင်ဒါပဲတသက်လုံးဖြစ်နေတာဘဝင်စိတ်တွေဘဝင်စိတ်တွေဖြစ်မယ်တခါတည်းကဝိသိစိတ်တွေဝိသိစိတ်ဆိုလှုပ်ရှားတဲ့စိတ်တွေအခုမြင်သိစိတ်ဘုန်းကြီးကြီးနဲ့မြင်သိစိတ်ဖြစ်မယ်ဘုန်းကြီးသာနာတော်နေကြားသိစိတ်ဖြစ်ဒါလှုပ်ရှားတဲ့စိတ်တွေခေါ်တယ်အလှုပ်ရှားတဲ့စိတ်တွေနော်အဲကြံတဲ့ချိန်ကျတော့ဘဝင်စိတ်တွေဖြစ်နေတယ်။အာတွေးနေရဲဆိုတာမလို့တော့ဝိသိစိတ်တွေဖြစ်မှာပေါ့။ဒါလည်းလှုပ်ရှားတဲ့စိတ်တွေပဲ။နော်။ဘဝင်စိတ်ကြတော့မလှုပ်ရှားဘူး။ငြိမ်သက်နေတဲ့ကဘဝင်စိတ်တသက်လုံးဖြစ်တယ်။ဒီတော့ကြံတွင်းစိတ်တွေဖြစ်ဖို့အတွက်မနောဘဝင်จิตရဲ့ဟရိယဝတ္ထုရဲ့ဓမ္မာယုံဆိုတဲ့အာယုံပေါ့စိတ်ထဲမှာထင်တဲ့အာယုံဓမ္မာယုံ။ကြံတွင်းစရာအာယုံပေါ့။ပြီးတော့မနတိကာရအမနတိဖြစ်နေဓမ္မထင်ပြီးမနတိနော်လေးလီမနာဖို့မမာလေးထက်လိုက်ဒါရေးဒီလိုပါမာတော်ဒါလေးဒီဆက်လို့ပြရေးထားတော့ဘယ်နည်းနဲ့ဖြစ်ဖြစ်ဒါလေးကိုသိအောင်လုပ်ထားမယ်အဲ့တော့ပြောချင်တာကတော့ဘုန်းကြီးတို့ဒီဝိသိသဘောတရားတွေသိထားမယ်စိတ်ထဲမှာမှတ်ထားဖို့ဒါကိုသိထားစိတ်ဖြစ်စရာဘယ်သူမှပြုတ်လို့ဆရာမလို့ဟုတ်လားဘယ်မှဘုန်းကြီးတို့တွေဒီမှာပရိသန္တိဒီပြနောက်ပိုင်းမှာမြင်သက်တဲ့စိတ်ဖြစ်ခြင်းဖြစ်မယ်လှုပ်ရှားတဲ့စိတ်ဖြစ်ခြင်းဖြစ်မယ်လှုပ်ရှားတဲ့စိတ်အိယာလို့တဲ့ချိန်ဆိုလှုပ်ရှားတဲ့စိတ်တွေဖြစ်တော့အိပ်ပြောင်းနေတဲ့ချိန်တို့တွယ်မိန်မောနေတဲ့ချိန်တို့ဒါတွေကြရင်တော့မြင်သက်တဲ့စိတ်တွေဖြစ်တော့ဘဝင်စိတ်တွေပြောင်းဩလှုပ်ရှားတဲ့စိတ်တွေဖြစ်ပြီးဆိုပါပြလားမြင်သိစိတ်ဖြစ်မယ်ဆိုတော့ဒီတော့ဘုံကားစလတော့ပုံကပြဘယ်သူမှခိုင်းစရာမလိုဒီစိတ်စိတ်တရားတရားနဲ့တန့်ဖြစ်တော့ပြစားတော့ဘုနာသကုဝိညာဉ်တာမတိဆိုင်တန်နေရနာဝုတ်တော်သောရာယုံတိုင်းလည်းပတ်သက်ခွန်ကြီးတို့တခုချင်းပေါ့နော်ဥပမာဆိုပါတော့အခုဘုန်းကြီးအတန်နာထောင်နေဝင်ရုပ်ကိုလှမ်းကြည့်လိုက်တယ်ဆိုကြားထဲမှာဘဝင်လေးတွေခြားသွားတယ်ဒီဘဝင်လေးတွေကဟုတ်လားဒီအာယုအာကောင်းရင်တော့ဒီတော့ဝင်တစ်ချိန်လောက်ပဲဖြစ်တယ်နော်ညင်သက်တဲ့ဆရာတစ်ချိန်လောက်ဖြစ်တယ်ပြီးတော့ဒီဘဝင်စိတ်ကလှုပ်ရှားလာလှုပ်ရှားပြီးရပ်သွားတယ်နော်ဒီတော့ဝင်တစ်ချိန်လောက်လွန်သွားတော့ဒီတော့ဝင်ခေါ်တယ်နော်ဒီဘုံကလှုပ်လာတော့ဝင်ကားဆလနာဒီဘုံပြတ်ဖို့ဟာဖြစ်တဲ့စိတ်ဘုံကုပ္ပစီတာခေါ်ဒါကငြိမ်သက်တဲ့စိတ်တွေအဲ့ဒီငြိမ်သက်တဲ့စိတ်ကနေလှုပ်ရှားတဲ့စိတ်ကိုပြောင်းပေးလိုက်တာပြင်စရဝဇံခေါ်တယ်နော်ဘုန်းကြီးတို့စာပေမှာတော့ဒီအာယုံ၅ပါးကိုဆင်ញင်တဲ့စိတ်လို့ဒီလိုပြောတယ်တကယ်တော့ကျတော့ဒါကဒီဒိဋ္ဌဝဘုံကန္နာဘုံကုပ္ပစီတာကဒါငြိမ်သက်တဲ့စိတ်တွေဒီနောက်ကစိတ်တရားလှုပ်ရှားတဲ့စိတ်ဖြစ်အောင်ဒီပြစ္ဆဝဇ္ဇာနေပြောင်းလဲပြီးချိန်ပြီးလိုက်ဒါဉာဏ်သက်တဲ့စိတ်ကလှုပ်ရှားတဲ့စိတ်ပြောင်းပြီးလိုက်အဲ့ဒါဆိုရင်တော့ပို့ပြီးတော့တဘာဝကြတော့နော်ဆရာတော်ဒီဒီလာအဲ့လိုကြံစားတာဘုန်းကြီးအဲ့ဒီယူစားလေးကြိုက်လို့ယူပြောတော့အာယုံ၅ပါးဆင်ញင်တဲ့စိတ်ဆိုရင်နော်ဒါကတော့စာတိုင်းပြောတော့ခုနကလိုလက်တွေ့တဘာဝနဲ့ပြောရင်နော်ဉာဏ်သက်တဲ့စိတ်လှုပ်ရှားတဲ့စိတ်ဖြစ်အောင်ပြောင်းပြီးလိုက်ဒါကစေတဝဆိုင်ရဲ့ကိစ္စပြီးတော့သကုဉ္ဇဉ်ကပါလေမြင်သိသွားတယ်သောတာဝဉ္ဇဉ်စိတ်ဆိုကြာသိသွားတယ်ကာနဝဉ္ဇဉ်အနန္တိပါတယ်
ဈေဝဝิญဉ္စိတ်ကြအရသာတိပါစာတိကာဝဝิญဉ္စာထိတိစိတ်ဖြစ်ပါမနောဝิญဉ္စာကြံတွေးတဲ့စိတ်ဖြစ်တော့ပြီးတော့မှဒီဒီပြစ္ဆရဝီဒီရောဝီတိတွေပါညာနောက်ကရှေ့ကသကုညင်သောတော်ဝิญဉ္စာကံတော်ဝิญဉ္စာဈေဝဝิญဉ္စာနောက်ကနေပြီးဒီအာယုံကိုဘုန်းကြီးတို့လက်ခံတဲ့စိတ်ဒါဟောတံပရိဆိုင်စိတ်ကိုခေါ်တယ်နော်သူအစဉ်တိုင်းဖြစ်တယ်ဒီအာယုံလက်ခံအယုံလက်ခံပြီးတော့ဘာလို့တန်နေတဲ့နာစုံစမ်းဒါပစုတဲ့ဘဝလဲတန်နေနာစုံစမ်းနေနော်တန်နေတဲ့နာစုံတန်နေရစုံစမ်းဘုထောကဆုံးဖြတ်လိုက်တယ်ဘာပစုပဲဘဝပဲပေါ့နော်ဒါမျိုးဘုထောကဆုံးဖြတ်လိုက်တဲ့ကမ္မနောက်မှာကုသိုလ်ဖြစ်မယ်အကုသိုလ်ဖြစ်မယ်ပေါ့နော်နော်ဒါတန်ငါပဲဒါတော့ပစုပဲအစာကြီးလို့ပေါ့ဒီလိုဆုံးဖြတ်လိုက်ဘုရားတို့ဒီတရားနဲ့ပဲပဲတရားအထုတ်တဲ့ပဲပဲကပြောရင်ယောနိတော်မလေးဒီကအာယောနိတော်မလေးဒီကလည်းဒီဝုထောခေါ်တယ်နော်နောက်ပြောပါမယ်ဒီဟာကိုရှင်းပြဒီဝုထောဒီဝုထောနဲ့ဆုံးဖြတ်လိုက်ဆုံးဖြတ်တယ်ဆိုဘာလဲဆိုကိုကတတိနဲ့ညာနဲ့ဆင်ញံနှလုံးသွင်းတိုင်းရင်နောက်ကဇောကကုသိုလ်ဆောင်တွေပြတ်သွားဒီနေရာပဲပြောင်းသွားကိုကတတိနဲ့ညာနဲ့မရှိဘူးတတိလွတ်နေမယ်အမတ်တမတ်နေမယ်ဆိုတော့နောက်ဆုံးအကုသိုလ်ဆောင်တွေပြတ်အော်ဒီမှာအတန်နေကြာလာပြီကိုတတိညာလေးနဲ့ရှိနေဒီအတန်လေးပေါ်မှာတတိညာနဲ့သတိထားလိုက်တဲ့အခါကျကုသိုလ်ဆောင်ဖြစ်တယ်။ဟာတတိညာနဲ့လွတ်လာဟာဒီတန်ကလည်းဆူလိုက်တာဒီကလည်းဗာပြည့်တယ်ညာပြည့်တယ်ဒေါသတွေပြည့်လောဘပြည့်ဒီတန်ကနှစ်သက်သဘောကြစရာပြည့်လဲလောဘဖြစ်ပေါ့ဒီလောဘဆောဒေါသဆောတွေဖြတ်ပါနော်ဇောဆိုတာခံစားတာခံစားမှုအချိန်ကပြင်းတာနော်ဇောဆိုဒီမှာခုနှစ်ကြိမ်ဆိုတော့ခံစားမှုအချိန်ကပြင်းတော့ရုပ်တရားရမရတရားယုံစားဤဇောရအာယုံကပ်ပြီးခံစားတာတရားယုံကနှစ်ကြိမ်ဖြစ်တယ်နော်ပြီးလာတဲ့ပုဂ္ဂိုလ်ယုတ်တည်းရလို့မရဘူးခြေလန်းနှလန်းသုံးလန်းလောက်မှပြီးလွားပြီးမှရတယ်ဇောအရှင်ကခံစားမှုကတိတ်ပြင်းတယ်ပြီးတော့တရားယုံဆိုထိုအာယုံကိုခံစားတဲ့သဘောမျိုးအဲ့ဒါကိုတရားယုံလို့ခေါ်တယ်ပြီးမှပုံဝင်ကြမှာဒီဖြစ်စဉ်တွေကဒါစိတ်တဏှာမှာဖြစ်စဉ်လို့ခေါ်တယ်ဒါလေးတွေသိကြပြီးတော့မှတကယ်ဖြစ်တာကတော့ဒီမြင်သိစိတ်ကဒါပဲဆိုပဲဟောမတိသေးပါဘူးဒီဝီထီလောင်းမယ်။နောက်ကဒီတဏှုကမနောဒရာဝီထီလေးဆက်တိုက်ဖြစ်ရမှာ။နော်မနောဒရာဝီဇာနော်။ဘဝင်ခုံထုံးဆောင်ပြရင်တော့ဘဝင်ကစရပုဂ္ဂိုလ်ပစ္စည်းကနော်ဒါတွေဖြစ်ရပြီးတော့မနောဒရာဝီဇာဆောခုနှစ်ကြိမ်တရားရုံနှစ်ကြိမ်ဒါတွေပေါ့ပြီးတော့ဘဝင်ဒီတိုင်းဒီတိုင်းဟုတ်လား။တဏှုကမနောဒရာမနောဒရာဝီထီတခြင်းနေသုံးရင်လေးကြဲလို့ဖြစ်မှဒီဟာပြတိတိကျပဲဆိုပဲဟောဆိုသိပါနော်။အဲ့ဒါစင်စားကြံစည်မှုတွေနဲ့တည်တယ်အဲ့လိုတည်တာတည်တာတော့ဒါကစိတ်ထဲမှာမှတ်ထားပါပါကပိစရဝီစီဆိုရင်ဒီတော်ဝင်ဘုံကစီလာဘုံကုတ်ပိစရာပိစရဝဇံပိစဝဉ္ဇင်နော်သောတော်ဝင်ကတော်ဝင်ဇေဝဝဉ္ဇင်နောက်ပြီးတော့မှတ်စုပြလို့ရပြီပေါ့ဒါကဘုန်းကြီးတို့အကျဉ်းမြင့်တည်တာပေါ့နော်နောက်ဘုန်းကြီးအဲနောက်ကဝီထီလေးပြလိုက်နောက်ဝီထီလေးနော်ခုနကပြလို့ဝီထီအဲဟုတ်ပြီဒါလေးကြည့်ဒီအရေးကြည့်လိုက်ပေါ့အကုန်လုံးတွဲလိုက်မယ်နော်ဒါကခုဒီဝီထီတွေကိုချုပ်ပြီးရေးထားတာဒီတော့ဘုက္ခငါစရာဘုက္ခမေပြင်စရာဝေဆံပိစဝဉ္ဇဉ်သောတာခန္ဓာဝေဝကာယမတာမယ်တံပရိယတန်နေတာဝုတ်တော်ဇောခုနှစ်ကြိမ်ပရိတန်နေနေလိုက်ဘုန်းကြီးတို့တွေအရင်ဘဝသေးလာတယ်ဒီဘဝပရိတန်နေနေလိုက်ဘာမှကြောက်သုတိဥပတ္ထိပဲချက်ချင်းသေးသွားဒီဘဝရောပရိတန်စီခဏလေးပဲနော်ပရိသန်နေဘုန်းကြီးတို့ထင်းနေတာဒီအမိဝမ်းပိုက်တမရှိနေသမျှကာလပတ်လုံးပရိသန်နေတာမဟုတ်ဘူးဗျပရိသန်နေဆိုတာဒီပရိသန်နေစေရဥပအခိုက်တန်နေဗျပရိသန်နေခေါ်တာဒီပရိသန်နေစေရထီရနေစေသေတိတန်ကာလတောင်ဒါပုတ္တိခါလို့ခေါ်တယ်စာပေမှာအဲ့လိုမှတ်ထားထင်းတာတော့ပြောရင်ကပရိသန်အမိဝမ်းနေမှာနေသမျှကာလုံးဒါပရိသန်နေတယ်ဒါလောကသုံးပေါ့ဓမ္မနယ်ပယ်ပဲမှာကြတော့ပရိသန်တွေရဥပအခိုက်တံမှာပရိသန်တွေခါမယ်ဒါမှတ်ထားမယ်။ဟောပရိသန်တွေဖြစ်တဲ့ဘဝနေကြအများရွယ်ဖြစ်တဲ့တပည့်15 16ပေါ့မနောဝဇာနော်ဇော9ကြိမ်တရား9ကြိမ်ဘဝင်ပေါ့ဒါပရိသန်တွေဝီထိနော်နောက်ဒါပရိသန်တွေဝီထိပြီးတော့ကာကြဒါကြပိစရတော်ဝီထိခေါ်တယ်ဒီတော့ဘုံငါစရာဘုံပိစရဝဇာဒါလေးစိတ်ထဲမြင်အောင်ကြည့်ပါပိစဝဉ္ဇဉ်တမ္မနတန်ရဝုတ်တော်ဇောခုနှစ်ကြိမ်တရားနှစ်ကြိမ်ဘဝင်ပေါ့နော်အဲ့ဒီနောက်မှာဒီဝီထီတွေကိုပြောတယ်ဒါကဘုံငါစရာဘုကမနောရဝဇာဇောခုနှစ်ကြိမ်တရားနှစ်ကြိမ်ဘဝင်နော်ဒီနောက်ကဝီထီနဲ့အတူတူပဲပြီးတော့မှဒါကမရဏတန်နာဝီထီကိုစီရွယ်တယ်သုတိနော်အ
သေကဏိကာလကကြတော့ဒီပိစ္ဆဝိညာဉ်ပိစ္ဆရာဝိတိလည်းဖြစ်တတ်တယ်မနောရာဝိတိလည်းဖြစ်တတ်နှစ်မျိုးလုံးပေါ့တကျောပိစ္ဆရာဝိတိပြည့်မယ်ဆိုဒိဋ္ဌဝင်ဝင်ကဆရဏဘုဂောပိစ္ဆပိစ္ဆရာဝိစံပိစ္ဆဝိညာဉ်သမတေတန်ရဝုထောမရဏတန်တော်ဆုံး၅ချိန်သေကဏိကာလကြဆိုတော့၅ချိန်မဆုံးနော်ဒရာယု၅ချိန်နော်ပြီးတော့မှပုံဝင်စုသေကဏိကသုတိသိသွားရောနော်နမရရတော်ဝိသိဖြစ်မယ်ဆိုဘုံကစရဘုံကုတ်ပိစီရမရရဝိစာမရဏသာနာဆောင်၅ချိန်ဒါအောင်၄ချိန်ဘုံဝင်သုတိပြီးတော့သိနောက်ဘွားတစ်ခုဖြစ်အဲ့တော့ဒီဟာလေးတွေကိုဒီဝိသိလေးတွေကိုစိတ်ထဲရတိထားမယ်မြင်ထားရမယ်ဓမ္မသာနဲ့ဓာတ္တမဘုန်းကြီးတို့ဟိုဇာနာဝိသိတို့မဂ္ဂဝိသိတို့ဘာတွေဝိသိတွေအများကြီးကြံနေနော်ဒီအခြေခံတော့သိထားမယ်ခြေခံတော့သိထားရင်ဘုရားဟောတယ်အနန္တပစ္စည်းဆိုတာသဘောပေါက်လွယ်တယ်နော်ဒါကိုမှတ်ထားဒါတွေပေါင်းလိုက်တော့မယ်ပေါင်းပြီးတော့ဇောဇောတူကပေါင်းကြည့်မယ်ကြည့်ဩပရိသန်နေဒါပရိသန်နေစိတ်ဆိုတာကဘာစိတ်တွေခေါ်လဲဒါတွေသိရတော့မဟုတ်နော်ပရိသန်နေစိတ်ဆိုတော့ဘယ်စိတ်တွေခေါ်လဲဒါတွေဘုန်းကြီးတို့ကသိရတယ်ဒါကြတော့သင်းညိုလိုပါလို့သင်ဘူးမှပရိသင်းညိုလိုပါလို့မသင်ဘူးပရိသန်နေစိတ်ဆိုတော့ဘာစိတ်တွေခေါ်လဲမသိတော့ဘူးပေါ့ဒီတန်လေးစေဆိုတော့ဘုန်းကြီးတို့ဥပ္ပခာတန်နေတဲ့နာစိတ်နှစ်ပါးပေါ့နော်ဥပ္ပခာအဟိစိတ်ထဲမှာဥပ္ပခာတန်နေတဲ့နာနှစ်ပါးရှိတယ်ပေါ့နော်သုံးနာတန်နေတဲ့နာသုံးပါးရှိတာဥပ္ပခာတန်နေတဲ့စိတ်နှစ်ပါးရယ်ပြီးတော့မာဝဲစိတ်ရှစ်ပါးပေါ့ပြီးတော့မဂ္ဂဝိပဿစိတ်ကိုးပါးပေါ့အဲအဲ့ဒါကိုပရိသန်နေပရိသန်နေစိတ်သုတိစိတ်ဘဝင်စိတ်ဆိုတာအတူတူပဲဓာရီပဲခေါ်တာပဲနော်အဲ့တော့အဲ့ဒါကိုသိထားအောင်နော်ဒီပရိသန်နေစိတ်ဆိုပါလေဆိုဥပ္ပခာအဟိစိတ်တွေကအဟိကုသလဝိပယ်အကုသလဝိပယ်ဥပ္ပခာတဏှာစိတ်နှစ်ပါးပေါ့မာဝဝစိတ်ရှစ်ပါးမဂ္ဂဝိပယ်ကိုးပါးအဲ့ဒါ၁၉ပါးပရိသန်နေစိတ်ဆိုတာဒါပဲသုတိစိတ်ဆိုတာဒါပဲအဲ့တော့အဲ့လိုအရင်ကြည့်မယ်နော်ပြီးတော့တိဒဘုံဘဝင်ဆိုတာလည်းဒီစိတ်တွေပဲဒီ၁၉ပါးပဲဘဝင်ဆလနာဘဝင်စိတ်ပဲဘုံကိုပိစာဘဝင်နေဘဝင်စိတ်ဆိုလဲဒီ၁၉ပါးအဲ့ဒီစိတ်တွေပါလေဥပ္ပခာတဏိနာစိတ်အေကုသလဝိပက်အကုသလဝိပက်ကုသလဝိပက်ဥပ္ပခာတဏိယ၅ပါးမာဝဝစိတ်၈ပါးရူပဝေအရူပဝေမဂ္ဂဝေစိတ်၉ပါးပေါ့အလုံး၁၉ပါးဒါအဲ့ဒီစိတ်ချင်းတော့ပိစရဝဇံဒီလက်ပိစရဝဇံပိစရဝဇံကျတော့ဘုန်းကြီးတို့အဟိစိတ်၁၈ပါးရှိတယ်အဟိကရိယာစိတ်ထဲမှာပါတယ်နော်အဟိကရိယာစိတ်ထဲမှာပြစ္ဆာဝဇ္ဇမနရဝဇ္ဇဟတိတုပ္ပဆိုပြီးတော့ပါတယ်အဲ့လိုမျိုးကြည့်တာပြစ္ဆာဝိညာဉ်သကုဝိညာဉ်သောတာဝိညာဉ်ကာနာဝိညာဉ်ဇေဝဝိညာဉ်ကာယဝိညာဉ်ဒီအရာတွေဒွေးတွေရှိတော့သကုဝိညာဉ်မှာလည်းနှစ်ခုကုသလဝိပအဝိလဝိပသောတာဝိညာဉ်ကလည်းနှစ်ခုမကောင်းတာမြင်မယ်မကောင်းတာကောင်းတာမြင်မယ်အကောင်းနာကြမယ်ကောင်းနာကြမယ်နှစ်ခုနှစ်ခုရကုသိုလ်ပဲမှာကုသိုလ်ရအကျိုးရှိတယ်အကုသိုလ်ရအကျိုးရှိတယ်ကောင်းနာမြင်မယ်ဆိုကုသိုလ်ကျိုးပါမကောင်းနာမြင်မယ်ဆိုအကုသိုလ်ကျိုးကောင်းနာကြမယ်ဆိုကုသိုလ်ကျိုးမကောင်းနာကြမယ်ဆိုအကုသလဝိပဲအဲ့လိုပေါ့ပိစ္ဆဝိညာဉ်တွေးပိစ္ဆဝိညာဉ်တစ်ဆယ်ဆိုအတူတူပဲနောက်တံပရိဆိုင်တွေးတံပရိဆိုင်တွေးရလဲကုသလဝိပအကုသလဝိပမှာပဲရှိတယ်တဏိရဏ၃ခုကုသလဝိပအကုသလဝိပဲအတိတို့ပါအကုသလဝိပါဟုတော့ဝိတ္တန်ရ၃ခုပေါ့နော်ဥပ္ပခာသောမနာတာတံမြေဘုထောဆိုတာကမနောရဝိစာကိုဆိုလိုတယ်အတိုင်းပြောမှဒီဘုထောကနေပြီးတော့ဒီနေရာမှာယောနိသောမနိတိကာရောအာယောနိသောမနိကာရာဝိပဒနာပိုင်းဆိုတာယောနိသောမနိတိကာရာအနိစ္စဒုက္ခအနတ္တသတိဉာဏ်နဲ့စဉ္ညာနှလုံးသွင်းတတ်တဲ့သဘောကိုပြောတယ်နော်ယုံနာနမသင်္ခါရတရားတွေပေါ်မှာဘုံညာတွေ့လာတဲ့ယုံနာနမသင်္ခါရတရားတွေပေါ်မှာအနိစ္စဒုက္ခအနတ္တမြောင်းတတိယဉာဏ်နဲ့ဆင်ញံနှလုံးသွင်းတတ်မယ်ဆိုရင်မြင်သမျှအာရုံဒီမှာဗာပြတ်တော့ကုသိုလ်ဆိုဆုံးမယ်။ဟောအဲ့ဒီလိုဆင်ញံနှလုံးသွင်းမှုမတတ်ဘူးဆိုရင်အကုသိုလ်ဆိုဆုံးမယ်။ဒါဝိပဿနာပဲ။တကယ်လို့သမထပိုင်းခုနကသေခြင်းတရားတွေအရဏတတိတွေဆင်ញံတတ်မယ်။အတုပတရားတွေဆင်ញံတတ်မယ်။နော်တခုတည်း။ယောနိတော်မနေကာတာကုသိုလ်ဖြစ်အောင်ဆင်ញံနှလုံးသွင်းတတ်မယ်ဆိုရင်လည်းပဲဒါတော့ထားပိုင်းပေါ့နော်အဲ့ဒါလေယောနိတော်မနိတိကာရအဲ့ဒါဆိုကုသိုလ်ဆိုဖြစ်
ဆင်းရဲနှလုံးသွင်းမှုမတတ်ဘူးဆိုရင်အကုသိုလ်ဆိုဖြစ်မယ်။ဇောရီကြတော့ကုသိုလ်အကုသိုလ်ဖြစ်နိုင်တယ်။နောက်ကရိယာယဟနာယတဏ္ဍာမှာကြတော့ကရိယာဖြစ်တဲ့ဒီဇောရီ။ဘုန်းကြီးတို့ပုရုဇဉ်သောတာပန်တရာကအနာဂတန်ကတော့ဒီဇောရီကကုသိုလ်ဆိုဖြစ်မှာအကုသိုလ်ဆိုဖြစ်မယ်ဒီလိုမှတ်ထား။ယဟနာပုဂ္ဂိုလ်ကြကရိယာဆော။ဒါမျိုးတွေမှတ်ထားမယ်နော်။နောက်တရာယုံကြတော့တဏ္ဍာ3ခုနဲ့မဟာဝိဝစီ6ခုပေါ့နော်အဝေတဏ္ဍာ3ခုဆိုရဲကုသိုလ်ဝိပါကုသိုလ်ဝိပါဝိဘတ်တွေပဲမဟာဝိဝစီ6ခုဝိပါအဲ့တော့ဝိဘတ်အခြေပဲဘဝင်ဒါဝိဘတ်သုတိပရိသဏီဒါတော့ဝိဘတ်စိတ်တွေကျများပါတယ်အဲ့တော့ဒီစိတ်စင်ရဒီစိတ်တွေကိုသိရမယ်ဒီစိတ်တွေကိုသိပြီးပါမယ်ဇာတိဗေဒပြေဝေပါမယ်ဒီဖြစ်နေတဲ့စိတ်တွေကိုကုသိုလ်လားအကုသိုလ်လားဝိဘက်လားကရိယာလားဒါမျိုးဝေပါမယ်အဲ့ဒီဝေပန်တတ်လို့ရှိရင်ဒီအနန္တပြေစွာလွတ်လွတ်ကူကူပါဠိဟာရွတ်ဖတ်လို့လွယ်သွားတယ်ဟောစဉ်ကိုနားလည်သဘောပေါက်ပါတယ်နော်ဇာတိဗေဒဆိုစအဖြစ်ဝေပန်တာဒါကုသိုလ်ဆက်လားအကုသိုလ်ဆက်လားဝိဘက်ဆက်လားကရိယာဆက်လားစိတ်89ခုကိုဇာတိဗေဒအဖြစ်စေ89ပါဆိုတာမျိုးဘုလိုကလေးတွေသင်ပဲအစိတ်ပိုင်းတော့လည်းသင်ခဲ့ပြီကုသိုလ်ကဘလောက်အကုသိုလ်ကဘလောက်ဝိဘကဘလောက်ကရိယာဘလောက်ဒါမျိုးခွဲပြီးတော့ဇာတိပြတာပေါ့အစိတ်ရေအတွက်မသိခြင်းတွေဒီဝိတိစိတ်တွေကိုဒါတော့ဝိဘပဲဒါကရိယာပဲဒါမျိုးခွဲတာနော်ကြည့်လိုက်ပရိသန္တိစိတ်ဆိုရင်ပရိသန္တိစိတ်ခုနပြောခဲ့ပြီဥပ္ပကသန္တိနာစေနကုဟေကုတလဝိဘဲအေအာဝိလောက်ပဲဝိဘဲအကြည့်တယ်။ဘမောကာမောတလဝိဘဲစေရှိကုဝိဘဲပဲမကောဝိဘဲကိုကုဝိဘဲကြီး။ဒါကြောင့်မို့ပရိသန္တိစေကဝိဘဲဝိယဝိဘဲကိုဆိုလိုတဲ့ဇာတိပေလာဝေပါလိုက်တော့။နောက်တိတဝေဘုံကဆလနာဘုံကုဝိစေလာပရိသန္တိစေတို့ဘဝင်စေတို့သုတိစေတို့ဆိုတာအတူတူပဲဓာရီကြီးလည်းပြောတာနော်။တိတဝေကဓာဘဝင်။ဟောဒီမှာပရိသန္တိစေသုတိစေအမီရာကွဲတာကိုနော်ဒီသုတိစိတ်နဲ့ပရိသန္တိစိတ်ကဒီချိန်ပဲဖြစ်တယ်ပရိသန္တိဒီကဥပတိပဲဒါပဲဖြစ်တယ်စဘဝဖြစ်ခါစားမှာဒီချိန်ဖြစ်တယ်ပရိသန္တိသုတိစိတ်ကနောက်ဆုံးဒေဂာနိကလာဒီချိန်ဖြစ်ပြီးပါကျန်တဲ့ဘဝတစ်လျှောက်လုံးမှာငြိမ်သက်တဲ့စိတ်တွေဖြစ်နေတဲ့များကာလပတ်လုံးပေါ့နော်ဒီလှုပ်ရှားတဲ့စိတ်တွေမဖြစ်တဲ့ချိန်ငြိမ်တဲ့ဒီဘဝစိတ်တွေဆက်တိုက်ဖြစ်နော်ဘဝရဲ့အစိတ်ပိုင်းဘဝရဲ့အကြောင်းတရားဒါဘဝစိတ်ဒါကြောင့်အဲ့ဒီဘဝစိတ်တို့ပဋိသန္ဓေစိတ်တို့သုတိစိတ်တို့တကယ်ကြည့်လိုက်ရင်တော့ဝိဘတ်စိတ်တွေကြီးပဲဒါကြောင့်ဝိဘတ်လို့ရေးထားတယ်ပေါ့နော်နောက်ပိစရဝဇံပိစရဝဇံကြဒါကြတော့ဘုန်းကြီးတို့သိညုတ်တယုတ်တွေကိုယ်ရမယ်နော်ပိစရဝဇံဘယ်မှာပါလဲအဟိစိတ်၁၈ပါးထဲမှာဥဒ္ဒရာဝိဘတ်စိတ်က9ပါးအဥဒ္ဒရာဝိဘတ်စိတ်က10ပါးအေကရိယာစေက၃ပါးအေကရိယာစေ၃ပါးပါလေပိစရဝဇ္ဇမနရဝဇ္ဇဟာတိတုပ္ပ။ဟောပိစရဝဇ္ဇဆိုကရိယာထဲမှာပါတယ်။ဒါမျိုးခွဲရအောင်နော်။ပိစရဝဇ္ဇကရိယာ။နောက်ပိစဝိညာဉ်သကုဉ္ဇသောတာဝိညာဉ်ကာနဝိညာဉ်စေဝဝိညာဉ်ကာယဝိညာဉ်နော်။မြင်သိစိတ်မှာကုသလဝိပက်ရှိတယ်အကုသလဝိပက်ရှိတယ်ပဲ။ကောင်းတာမြင်ကုသလဝိပက်မကောင်းတာမြင်ရင်အကုသလဝိပက်ကောင်းတာကြာရင်ကုသလဝိပဲမကောင်းတာကြာအကုသလဝိပဲဒါကြောင့်သူကဝိပဲအကြည့်တယ်ပဲဒီတော့ဒွေဇောဝိညာဉ်တစ်ဆယ်လို့လည်းခေါ်တယ်မြေဇောဝိညာဉ်လို့လည်းခေါ်တယ်လို့မှတ်တာတံမလေးဆိုင်တံမလေးဆိုင်နှစ်ခုကောင်းတာလက်ခံမယ်မကောင်းတာလက်ခံမယ်နော်မြင်တဲ့အာယုံကကောင်းတာဆိုကောင်းတာလက်ခံမကောင်းတာဆိုမကောင်းတာလက်ခံနိုင်တံမလေးဆိုင်ဒါဝိပဲအကြည့်ပဲတန်နေရနာကောင်းတာဆုံးဆောင်မယ်မကောင်းတာဆုံးဆောင်ဝိပဲအကြည့်ပါဟုတ်သောဘုထောကြောင့်မနရဝိဇံကိုဆိုလိုတယ်မနရဝိဇံဆိုတာကရိယာစိတ်ထဲမှာပါတယ်နော်ပိစရဝိဇံမနရဝိဇံဒီလိုတောင်းတယ်အဲတော့ဒီမှာမှတ်ထားဖို့ရကပိစရဝိတ္တရဝိထီတွေမှာဆိုရင်ဇောရှိကဟုတ်သောမနရရဝိထီမှာဆိုဇောရှိကမနရဝိဇံဒါမျိုးလေးကွာပါအတုံးနှုံးပေါ့နော်ပိစရဝိထီတွေဘာတွေမှာဆိုရင်ဇောရှိမှာဖြစ်တဲ့စိတ်ကဘာလဲဟုတ်သောမနောရဝိထီတွေမှာဆိုရင်နော်ဇောဖြည့်မှာဖြစ်တဲ့စိတ်ကပါမနောရဝိစ္စနော်မနောရဝိစ္စဒီလိုကွာပါဒီမှာဇောရဲ့ရှိဒါမျိုးလေးမှတ်ထားအဲ့လိုအသုံးလုံးလေးကွာပါဒီမနောရဝိစ္စကြီးပါနော်
အဲ့ဒီမနောဝဇံကပဲဒီနောက်ကကုသဖြစ်အောင်အကုသဖြစ်အောင်သူပဲလုပ်ပေးလိုက်တာကိုကစဉ္ညာနှလုံးသွင်းတတ်မယ်ဆိုရင်နောက်ကဇောရီကကုသဇောဖြစ်ကိုကစဉ္ညာနှလုံးသွင်းမှုတောက်အာယောနိတော်မူကတော့နောက်ကဇောရီကကုသဇောဖြစ်ဒီလိုမှတ်တာဒါဒီလိုကြီးခွဲဖို့ပဲเนาะဒီဇောရီကြည်လာဒီဝုထောကနေဒီမနောဝဇံပေါ့နော်ပြစ္ဆရဝုထိကြတော့ဒီဇောရီရှိအောင်ဝုထောဒီဝုထောကနေပြီးတော့ဒီနောက်ကကုသအကုသဖြစ်အောင်လုပ်ဆုံးဖြတ်ပြလိုက်တာ။ဟောဒီမနောရဝုဒမနောရရဝုတိကြကြည်လိုက်။ဒီဇောရှိမှမနောရဝုဇံဒီမနောရဝုဇံကပဲဒီကုသိုလ်ဇောအကုသိုလ်ဖြစ်အောင်လုပ်လိုက်တာ။ကိုကတရားရှုမှတ်နေတယ်။ကောင်းတာတွေတရားရှုမှတ်နေတယ်။သမထအာယုံဝိပဿနာရှုမှတ်နေကုသိုလ်ဇောတွေဖြစ်တာပေါ့နော်။တရားရှုမှတ်နေ။စိတ်တရားလွင့်ပြီးတောင်တွေးမြောက်တွေတွေးနေတာအကုသိုလ်ဇောဖြစ်မှာ။တတိလွတ်တာနဲ့တပြိုင်နဲ့အကုသိုလ်ဇောဖြစ်မှာ။တတိကတ်တာနဲ့တပြိုင်နဲ့တတိမြောင်းကောင်းလို့ဆိုတာပါတတိမြဲတာနေမှာကုသိုလ်ဆောင်အကုသိုလ်ဒါကပုထုဇဉ်သောတာပန်တရာကအနာဂတ်တိုင်းအောင်တတိရှိနေပါဗျကုသိုလ်ဆောင်ဖြစ်မယ်နရဝဇံခိုက်တံဟုတ်တော့ခိုက်တံတတိလွတ်သွားရင်ပါဖြစ်မယ်အကုသိုလ်ဆောင်ဖြစ်မယ်ဇောရီဝေပန်တဲ့အခါကျကုသိုလ်ဆောင်လည်းဖြစ်နိုင်တယ်အကုသိုလ်ဆောင်လည်းဖြစ်နိုင်အဲယန္တာဖြစ်သွားပြီနော်ဒီပုဂ္ဂိုလ်သောတာပန်တရာကအနာဂတ်ယန္တာဖြစ်သွားပြီရဟနာဖြစ်သွားပြီသုတန္တမှာကုသိုလ်အကုသိုလ်မဖြစ်တော့အကုသိုလ်တော့လုံးဝမဖြစ်တော့ကုသိုလ်ဖြစ်သေးလားဆိုရဟနာများလည်းတရားဟောတယ်သီလတွေလည်းလုံးချောင်းစောင့်တာနဲ့တရားတွေလည်းကျင့်တာဒါရီဟာသူတို့တန္တမှာကုသိုလ်ဖြစ်လားမဖြစ်တော့ဒီကုသိုလ်တွေဒီတရားတွေပြုကံများမတ်တာနော်အကျိုးမပြီးတော့ဖြစ်ကံများမတ်တာဒါကိုကရိယာလို့ခေါ်တယ်အဲကြောင့်မို့ရဟနာပုဂ္ဂိုလ်တန္တမှာဖြစ်တယ်ကောင်းတဲ့အမှုရာအလုပ်တွေရပါလေကရိယာပဲကရိယာစောပဲဖြစ်တယ်ဒီနေရာမှာကျတော့ဒီဇောတွေကြကုသိုလ်လည်းဖြစ်မယ်အကုသိုလ်လည်းဖြစ်မယ်ကရိယာလည်းဖြစ်မယ်ပုံကုန်လိုက်ကွဲသွားမယ်ပုရုဇဉ်သောတော်မတ္တရာကနာကံဆိုရင်ပါလေကုသိုလ်စောအကုသိုလ်စောဖြစ်မယ်ယန္တာပုဂ္ဂိုလ်ဆိုရင်ပါလေကရိယာစောဖြစ်မယ်ဒီလိုလေးမြင်အောင်ကြည့်ထားပါတော့တရားယုံဒါယုံစောပြာခေါ်လေတဏှိရာ၃ခုနဲ့မာဝဝဆေ၈ခုတဏှာသုံးခုဆိုတော့ဝိပက်ပဲ။ဘာဝဲစေရှုကလည်းဝိပက်ပဲဒါဝိပက်ချင်း။နောက်ကပရိဘဝင်းသုတိပရိတန်ဤဒါဝိပက်တည်းချင်းဇာတိပေတာအပြင်သိထား။အဲ့ဒါသိထားရင်ဘုရားဟောတာလည်းပြန်ပြောရမယ်။ဘုရားကကုသလဓမ္မဟောမယ်အကုသလဓမ္မဟောမယ်ဗျာကရဓမ္မနော်။ကုသလဓမ္မကုသိုလ်တရားဒါရှင်းတယ်ဗျာအကုသလဓမ္မအကုသိုလ်တရားရှင်းတယ်။အဗျာကရဆိုပါလေ။ကုသိုလ်အကုသိုလ်ကလွဲတဲ့တရားတွေကဗျာကတလို့ခေါ်ပါတယ်နော်ကုသိုလ်အကုသိုလ်ကလွဲတဲ့တရားဘာခေါ်လဲအဗျာကရတရားကြီးနော်ဒီဗျာကရတရားတွေကဘာတွေလဲဆိုရင်ဝိပယ်ပြီးတော့ဗါလဲကရိယာပြီးတော့ဗါလဲယုတ်နိဗ္ဗာန်ဒါဗျာကရတရားတွေဒီနေရာမှာယုတ်လို့နိဗ္ဗာန်လို့မပါဘူးနော်ဒီဝိတိဆရာကြည့်လိုက်ရင်ဝိပယ်နဲ့ကရိယာပဲပါဒါတွေကြည့်ပြီးတော့ဘုရားကအဲ့ဒီဟောပုံဒီအဲ့ဒီကျတော့လောလောကုကုပြီးသွားလို့နော်ရောဘုန်းကြီးတို့ပဋ္ဌာန်းနန္ဒရပစ္စည်းပါဠိလေးနာပြကြည့်မယ်နဲ့ဒါလေးနဲ့ရှင်းပြီးပြောမယ်နော်ဘုန်းကြီးတို့နန္ဒပစ္စည်းမှာကနန္ဒရပစ္စယောတိနော်ဟုတ်ပြီဒါနဲ့ခန္ဓာကခန္ဓာအောက်ကဝိတိဇာနဲ့ရှင်းပြမယ်နော်နန္ဒရပစ္စယောတိသကုဝိညာဏဓာတုတန်တံပြုတ်တကသဓမ္မအဲဟုတ်ပြီဒါကြည့်လိုက်နော်နန္ဒသကုဒီဟာလေးဒီသကုဝိညာဉ်စိတ်เนาะပြည်သူတော်နောက်မှာသကုဝိညာဉ်သောတာဝိညာဉ်ကာနာဝိညာဉ်ဇေဝဝိညာဉ်ဒါကိုကြည့်ပြီးဒီသကုဝိညာဉ်ဒီစိတ်ဖြစ်စေတဲ့ဒါလေးကိုကြည့်ပြီးတော့ဘုရားကပါဟောလဲသကုဝိညာဏဓာတုเนาะတန်းနေနဲ့သကုဝိညာဏဓာတ်သကုဝိညာဉ်ဒွေးဒါကိုသကုဝိညာဉ်ဒွေးဆိုတာစိတ်ဖြစ်လာရင်စေတသိက်ကဖြစ်တယ်เนาะစိတ်ဖြစ်ရင်စေတသိက်ကဖြစ်တယ်လို့မှတ်တာစိတ်ကြည့်တယ်ဘယ်တော့မှတတ်တတ်မဖြစ်ဘူးဒါကြောင့်ဘုရားသကုဉ္ဇဏာဓာတုတန်တံမြုပ်တကာသာဓမ္မသကုဉ္ဇဏာတသကုဉ္ဇဉ်တွေးဥဒ္ဒလသကုဥဒ္ဒလဝိပါဥဒ္ဒလဝိပေပေါ့တန်တံမြုပ်သူနဲ့ရှင်နဲ့စေတသိက်တွေပါလေသဗ္ဗစေတသာနာစေခုနှစ်ခုပေါ့အဲ့ဒါကိုတန်တံမြုပ်တကာသာဓမ္မဒါကအကြောင်းတရားနော်ဒီသကုဉ္ဇဉ်စိတ်နော်သကုဉ္ဇဉ်စိတ်တော့မှတမ္ပတိဆိုင်နော်ဒီသကုညာဥပ္ပတိပဲ
ဒီလိုဖြစ်ဒီဖြစ်ပြန်တော့ပဲဒီဟာချုပ်သွားမှသံဃာဆိုင်ကလာဒီစကုညင်ဖြစ်နေတယ်မှာသံဃာဆိုင်မဖြစ်ဘူးဒါအနန္တရပစ္စည်းရထူဆန်းတဲ့သဘောပဲဒါဖြစ်ပြီးမှဒါဖြစ်နော်သံဃာဆိုင်ချုပ်ပြီးမှတန်ဒီနာဖြစ်မှသူအစိမ့်စင်ဒီလိုဖြစ်တယ်ဒီနေရာလေးကြည့်ပြီးဘုရားကစကုညာနာဓာတုတန်တန်ပြုတ်တကစဓမ္မစိတ်တသဘောပေါက်ဖို့ရကစကုညင်စိတ်ဟာသူနဲ့တူပါပဲစိတ်တသိက်တွေဖြစ်တယ်ဒါကိုဘုရားကရေးပဲပြီးစကုညာနာဓာတုတန်တမ်းပြုတ်တကအစဓမ္မဒါအကြောင်းတရားဘယ်လိုကျေစုပြုတ်လဲဆိုနန္ဒရတ္တိနဲ့ဒီစိတ်ကလည်းဥပတိပင်ဆိုဖြစ်တည်ပြတ်သွားပြတ်သွားပဲရောနောက်တစိတ်ဖြစ်သွားဒီသကုညင်စိတ်ချုပ်သွားရင်နောက်ကဘာလဲတမ္ပတိဆိုင်လာအဲ့ဒီတမ္ပတိဆိုင်ကိုဘာတုံးထားလဲဆိုဓာတ်ခွဲတဲ့စနစ်လည်းမှတ်ထားမယ်နော်ဘုန်းကြီးဓာတ်ခုနှစ်ပါးရှိတာပေါ့ဘုန်းကြီးဟိုအာရမဏပစ္စည်းတော့ကလည်းပြောခဲ့ပြီသကုညင်တွေကသကုညင်နာတသောတာဝဉ္ဇဉ်တွေကသောတာဝဉ္ဇဉ်နာတကာနာဝဉ္ဇဉ်တွေကကာနာဝဉ္ဇဉ်နာတဇေဝဝဉ္ဇဉ်တွေကဇေဝဝဉ္ဇဉ်နာတကာယဝဉ္ဇဉ်တွေကကာယဝဉ္ဇဉ်နာတပင်စရဥဇံတံပတိဆိုင်တွေပေါ့ဒီပင်စရဥဇံနဲ့တံပတိဆိုင်တွေကိုမနောတာနော်ကျန်တဲ့စိတ်တွေပေါ့ဒီဒွေပဇဝဉ္ဇဉ်30ဒီတံပတိဆိုင်တွေတံပတိဆိုင်ဒီတွေပစ္စရာဝေဆံပေါ့မနောဒတ်၃ခုဒီ73မှာကျင်ကျန်တဲ့စိတ်ခွန်ဆင်းနေဘလောက်ခွန်ဆင်းနေ6ပေါ့အဲ့ဒီစိတ်တွေကမနောဝိညာဏဓာတ်အဲ့လိုခွဲမှာဒီတော့ဒီမှာတံပရိဆိုင်လို့မသုံးဘုရားကဒီဟာကိုဟိုနာဓာတ်ဖွဲ့လိုက်တကဒီတံပရိဆိုင်ကဘာလဲမနောဒတ်ဒီစကုညင်စိတ်လေးချုပ်ပြောက်သွားပြီးနန္ဒပစ္စည်းကဘာလဲဆိုဒီစိတ်ချုပ်ပြောက်လာတဲ့နောက်ကစိတ်ဖြစ်ပေါ်လာနန္ဒရာနာအန္ဒရာအချာမရှိဘူးအချာမဲ့လို့ခေါ်တယ်။ရှိကဒီသကုညင်စိတ်ချုပ်ပြောက်သွားမှပျောက်သွားမှဥပတိမဖြစ်ပြီးပြတ်သွားတယ်။ဓမ္မတံတွေဆိုင်စိတ်ကပေါ်လာ။အဲ့ဒါကိုပြောတယ်။သကုညင်နန္ဒာတုတံသံပြုတ်တကသာဓမ္မသူကအဲ့လောက်ထိအောင်ရမယ်ဒါအကြောင်းတရားဒါတပုတ်သေးပဲ။သကုညင်နန္ဒာတုတံသံပြုတ်တကသာဓမ္မမောလို့ရင်နော်သကုညင်နန္ဒာတုတန်တံပြုတ်တကစာဓမ္မအဲ့လောက်ဒါအကြောင်းတရားပြီးတော့မှအကျိုးတရားကျသူကဒီသကုညင်စိဖြစ်တာပြန်နေတော့ဒါအချားမရှိဘူးစိတ်ချားကလားအချားမရှိဘူးဒါခါတန်ဖြစ်တဲ့တံပရိဆိုင်ဒါကိုအချားမရှိဘဲနဲ့ကျေစုပြုတဲ့သဘောမျိုးနော်ရှေးစိတ်ထုတ်ပြောက်သွားမှနောက်စိတ်ကဖြစ်ပေါ်လာတယ်အဲကြောင့်မို့ရှေးစိတ်ပြောက်သွားတဲ့သဘောနောက်စီဖြစ်ပေါ်လာတဲ့အကြောင်းဖြစ်တယ်အဲ့တော့ရှေးရှေးဟုတ်လားနောက်စိတ်တွေဖြစ်ပေါ်လာဖို့အတွက်ရှေးသောစိတ်တွေအကြမ်းမလားဟုတ်လားချုပ်ပြောင်းကျေစုပြုတ်နေတဲ့သဘောအနန္တပစ္စည်းဒါခေါ်ပါသကုညင်စိတ်မှာတံတွေဆိုင်နောက်မှာတံတွေဆိုင်ဖြစ်တယ်သကုညင်စိတ်ချုပ်သွားမှာပျောက်သွားမှာဥပထေပြီးခဏပဲသူကဖြစ်ပြီးပြတ်သွားအိမ်မှာတံတွေဆိုင်ကျေစုပြုလိုက်ဒါကိုမနောဓာတုတန်တံပြုတ်တကသာဓမ္မနံတန်တံပြုတ်တကနိသဓမ္မနံနန္ဒပစ္စိနာပစ္စယောနောဓာဆိုတာဒီမှာကဘာလို့ပြောလဲတံတွေဆိုင်တွေဒီလိုမှတ်ထားမယ်နော်တံတွေဆိုင်တွေတံတွေဆိုင်တွေမှာလည်းသူ့ရဲ့ရှင်မောရှင်မစေတသိက်တွေရှိတယ်အဲ့ဒါပါလဲဆိုတော့သန္ဓဗီဒီဝိရိယချင်းအညတမစရိ၁၀ပါးဒါတွေအာယုံသွားပြီတန်တံပြေလကနိစ္စဓမ္မနံဘာပစ္စယအနန္တရတ္တိပစ္စယတ္တိပိတန်တရပစ္စယတ္တိပိကျေးဇူးဈာကလာမှာဈာကလာနော်ဈာနေတဲ့စိတ်မရှိဘူးချိန်ကာလတွေမရှိဘူးဘဝတွေမရှိဘူးတက်ဖြတ်တော့အနန္တပစ္စည်းကောဈာမှာအချားမရှိဘူးချားမရှိဘူးဘုရားဥပမာပြရတာတော့စကြဝဠာမင်းစကြမင်းကြီးပေါ့နော်တကဘာလုံးအချုပ်တဲ့စကြမင်းကြီးပေါ်ပေါက်တာသူဟုတ်လားနတ်ရဆန်သွားမှာသားကြီးဟာအလိုလိုတမ်းပြီးဟုတ်လားထီနံဆက်ပြီးခံစားခွင့်ရှိတော့စကြမင်းရှိနေပြောရမလားစကြဝင်းနတ်ရဆန်သွားပြီးသားကြီးကိုထီနံလွှဲလိုက်တယ်လို့ဒါကြောင့်မို့ဒီနန္ဒပစ္စည်းကိုစကြမင်းဥပမာနဲ့ဥပမာပေးကြတယ်ပေါ့ဗျာနာမည်မှတ်ထားယောသကုညာနာဓာတုတန်တံပြေတကသာဓမ္မတာကအကျိုးအကြောင်းတရားမနောဓာတုယတန်တံပြေတကနိသဓမ္မနန္ဒအကျိုးတရားပစ္စုပန်တရားအနန္တရပစ္စိနပစ္စယောပြီးတော့မှဒါဟို
တံပရိဆိုင်ပြီးတော့ဒီတံပရိဆိုင်ချုပ်ပြောက်သွားတယ်ခင်ဗျာတန်ဒီနဲ့နားလာနော်အဲ့ဒါအတွက်ဆက်ဟောပြနေဖရာကနော်ဒီတော့မနောဓာတုနော်မနောဓာတုဆိုတာဒီတံပရိဆိုင်တွေကိုဆိုလို့နော်တံပရိဆိုင်တွေတံပရိဆိုင်တွေမနောဓာတုတံပရိဆိုင်တွေတံပရိဆိုင်တွေကခုနကတန်တံပြုတ်ကစားဒီမှာတံပရိဆိုင်တွေကသူနဲ့ရှင်မောရှင်မစေတသိက်တွေရှိတယ်သနာဗီဒီဝီရိယချင်းအညာသမစရိ30ဒါလိုဘုန်းကြီးဆရာလေးလည်းထောက်တာပါနော်ပြီးတော့နောက်ရမှာဒါလေးနဲ့ရှင်းပြောကောပါဠိရုပ်ပုံလေးရှင်းစကားမနောဓာတုတန်တံပြုတ်ကစားဓမ္မမနောဓာဆိုဒီတံပတိဆိုင်တွေးကိုဆိုလိုတယ်စေတသိက်တွေကသူ့ရဲ့ရှင်မောရှင်ပဲစေတသိက်တွေကိုတန်တံပြုတ်ကစားဓမ္မပြီးတော့မှတန်တိရဏဒီတန်တိရဏ3ခုကိုနော်အဲ့ဒီကိုသွားတဏှာဆုံးသားနေကောင်းတာဆုံးသားမယ်မကောင်းတာဆုံးသားမယ်တမျိုးပေါ့အဲ့ဒါကိုပါတော့လဲမနောဝိညာဏဓာတုယအဲတော့သက္ကုဉ္ဇဏတာသောတာဝိညာဏတာခန္ဓာဝိညာဏတာဇေဝဝိညာကာယဝိညာဏတာသက္ကုဉ္ဇဏတာသုဝိညာဏတာသောတာဝိညာသောတာဝိညာဏတာခန္ဓာဝိညာတာခန္ဓာဝိညာတာဇေဝဝိညာတာဇေဝဝိညာတာကာယဝိညာတာကာယဝိညာတာဒီပြင်စရဝဇာနဲ့တံပတိဆိုင်တွေကအနောတအဲ73ပါစိတ်89ပါပြ73ပါနှုတ်လိုက်ကြံတဲ့စိတ်တွေကမနောဝိညာဏတက်လို့ခေါ်တယ်ဒီတံပတိဆိုင်တို့ကြံတဲ့စိတ်တွေပေါ့ဘုဒ္ဓမနရဝဇ္ဇဇောရီပေါ့ဒါရီကုံတော့မနောတတဲ့ပါသွားတယ်အဲ့ဒါကိုဘုရားကဒီမှာအဲ့ဒီဒီတဏိရဏအတွက်ကိုမနောဝိညာဏဓာတုယဒါတဏိရဏကိုဆိုလို့ဒီတဏိရဏလေးကိုပြောလို့နော်ဝိတိဖြစ်ခြင်းဒါလေးကိုကြည်ဖို့နေနော်မနောဝိညာဏဓာတုယဒီတဏိရဏလေဒီတဏိယ3ခုကသူရင်ဖြစ်တာမဟုတ်သူနဲ့တူရှင်မောရှင်မက်စေတသိက်တွေရှိတယ်အဲ့ဒါတွေကဘာလဲဆိုတော့သန္တပီတိဝိရိယကျင်တဲ့ဉာဏ်သမစီ10ပါးပဲဒါဝေကြီးရွယ်ပြီးဖရာကမနောဝိညာဏဓာတုယတန်တံပြုလကနိစ္စဓမ္မနံနော်ဈာထဲမှာခြားကာလဘဝခြားတာကာလခြားတာမရှိဘူးဒီစိတ်တွေစိတ်တဘာဝဖြစ်စရာသူတဘာဝတိုင်းတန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 ်းဖြစ်သွားအဲ့လိုခြားကာလမရှိဘဲနဲ့ကျေစုပြုတဲ့သဘောမျိုးအနန္တပစ္စယတတ္တိလို့ခေါ်တယ်နော်အနန္တပစ္စယတတ္တိဖြင့်ကျေစုပြုသွားတယ်ဒါပဲထောက်ဟောတာပဲဒီသောတာဝိညာဏဝိသီကြည့်ပြီးတော့သောတာဝိညာဏဓာတုယတန်တံပြေတ္တကာသဓမ္မဒီဝိသီသောတာတော်ဝိသီလေးကြည့်နော်ဒါလေးကြည့်သောတာဝိညာဉ်တွေးသောတာဝိညာဉ်တွေသောတာဝိညာဏတသူကလည်းစေတသက်တည်းဖြစ်တာမို့စေတသိက်တည်းဖြစ်တယ်ဒါတွေလည်းသိတာပါဠိရွတ်ချင်းသောတာဝိညာဏဓာတုတန်တံပြုလကသာဓမ္မဒီတောင်နော်ဒါကပစ္စည်းတရားသူ့နောက်ကပါလဲတံပတိဆိုင်နော်သောတာဝိညာဉ်စိတ်ချုပ်ပြောက်သွားပြီးဥပတိပင်ဖြစ်ပြတ်သွားပြီးဆိုတော့တံပတိဆိုင်လာဈာကလာမှာဈာကလာခြားမရှိပဲနဲ့တခါတည်းကျေစုပြုပြန်ဒါအနန္တပစ္စည်းဆိုင်အဲ့ဒါတံပရိဆိုင်တွေးကိုရည်ရွယ်ပါလေမနောဓာတုတန်တံပြေတ္တကာသဓမ္မတန်တံပြေတ္တကာနိသဓမ္မမနောဓာတုသတံပရိဆိုင်တွေးတန်တံပြေတ္တကာနိသဓမ္မနံဒါကတော့ပါလေသူနဲ့ရှင်ဘောရှင်မစေတသိက်သိသန္ဓဗီတိဝိရိယကျင့်တဲ့အညာသမစေဆဲပါအဲ့ဒါပါနဲ့ပြည့်ပြည့်လေအနန္တတတ္တိမှာဈာကလာအခြားမရှိဘဲနဲ့ကျေစုပြုတဲ့အတွက်အနန္တပစ္စယတတ္တိဖြင့်ကျေစုပြုတယ်ဒီဝိသီလေးတွေတဝိသီချင်းကြီးကြီးအပေါင်းကြီးကြီးအတူတူပါပဲเนาะခုနနောက်ဆုံးဝိသီကြတော့ဘုရားပြည့်စုံဝိညာဉ်ဆိုပေါင်းရင်ဒီဝိသီကတော့ပို့ရှင်းတော့เนาะပြီးတော့မှနောက်ကြည့်လိုက်တံပတိဆိုင်နောက်ကတန်ဒီရဏเนาะတံပတိဆိုင်ကိုမနောတာတန်ဒီရဏကိုမနောဝိညာဏဓာတ်ဒီလိုခွဲထားတာဟုတ်လားအဲ့ဒါလည်းသဘောပေါက်တာเนาะတံပတိဆိုင်အတွက်ကိုဘုရားပါမိတ်နဲ့မနောဓာတုတန်တံပြုတ္ကာသဓမ္မဟောဟောဒီတံပတိဆိုင်နေသူ့နောက်ကတန်ဒီရဏအတွက်ကတန်ဒီရဏမနောဉာဏတက်ဖြတ်သွားမနောဉာဏဓာတုယတန်တံပြုတ္ကာနိသဓမ္မနံအနန္တပစ္စိဏပစ္စယောအတူတူပဲဒီဟောပုံလေးနောက်ကာဏတော်ဝိသီသွားကြည့်လိုက်ဒီကာဏဝိညာဉ်တွေလေးကြည့်ပြီးတော့ကာဏဝိညာဏဓာတုသူနဲ့တူဖြစ်ပေါ်ဖြစ်ရှင်ဘောရှင်ဘက်ဒုက္ခဖြစ်ပဲစေတသိက်တွေပါတယ်ဒါဟုတ်ကြည့်ပြီးတော့ခန္ဓာဝိညာဏဓာတုတန်တံမြေတ္တကာသဓမ္မဒါအကြောင်းတရားနော်ဒ
ီဃာဏဝိညာဉ်စိတ်ချုပ်ပျောက်သွားပြီဆိုတော့ကဘယ်တမ္ပတိဆိုင်စိတ်ကလုံးလုံးဖြစ်ပေါ်လာတာအနန္တတ္တိဖြစ်တမ္ပတိဆိုင်စိတ်ကြတော့ဓာတ်အနေနဲ့ပြောရင်မနောဓာတ်နော်တမ္ပတိဆိုင်ဝင်ကြည့်ဘရားပါဟောလဲမနောဓာတုတမ္ပတိဆိုင်ကလည်းသူတကူလည်းဖြစ်တာမဟုတ်စေတသိက်တွေပါဖြစ်တယ်တန်တမ္ပတိကနိစ္စဓမ္မနံဘယ်တ္တိဖြင့်ခြေအနန္တပစ္စယတ္တိဖြင့်ခြေစုပြုရအနန္တပစ္စေနပစ္စယောဒီတံရိဆိုင်နောက်မှာတန်ဒီရဏလာခုနဟောစဉ်နဲ့တူတူပဲတံရိဆိုင်ကိုမနောဓာမနောဓာတုတံတံပြေတကာသဓမ္မစိတ်စိတ်တိတ်နော်ဒါကဘုန်းကြီးတို့အကြောင်းတရားတန်ဒီရဏကြတော့အကျိုးတရားမနောဝိညာဏဓာမနောဝိညာဏဓာတုတံတံပြေတကာနိစ္စဓမ္မနံအနန္တရာပစ္စိနာပစ္စယောဒီဝိထီလေးမျက်စိနဲ့မြောင်ကြည့်တာနော်ကျန်တာတွေဒီဟောပုံကြီးပြီးတော့ဇင်ဝဝိညာဉ်စိတ်ကြည့်လိုက်ဇင်ဝဝိညာဉ်စိတ်လေးကြည့်ပြီးတော့ဘုရားပါဟောလဲဇင်ဝဝိညာဏဓာတုသူကစိတ်ဆိုစေတသိက်တွေလည်းပါလာတန်တမ်းမြေလကနိစ္စဓမ္မနံမှန်ပါနော်ဒါလေးကြည့်ဒါအကြောင်းတရားဒီလောက်ဒီတစ်ခါရတမ္ပတိဆိုင်ကြတော့မနောဓာတ်နော်တံတေဇံကြည့်ပြီဘုရားပါလေမနောဓာတုတံတေဇံသူရဲ့ရှင်ဘောရှင်မဲ့စေတသိက်တွေပါတယ်တန်တံပြုတကနိသဓမ္မနံအနန္တရပစ္စေနပစ္စယောဒီတံတေဇံချုပ်ပြောက်သွားတဲ့ချင်းတန်နေဒနာကိုသွားပြီးချင်းဖြစ်ပေါ်လာတန်နေနာကိုအနန္တတ္တိဖြင့်ကျေစုပြုလိုက်တယ်တံတေဇံကိုဘုန်းကြီးတို့ကဘုရားပါဟောတာလေမနောဓာတုတန်တံပြေတကသဓမ္မတန်ဒီရဏကြတော့ဘုရားမနောဝိညာဏတန်နေတာဟောတာမနောဝိညာဏဓာတုရာတန်တံပြေတကနိစ္စဓမ္မနံနန္ဒပိစေနပိစယောနော်ဝိတိလေးနားလည်မှာဒါသဘောပေါက်ပါတယ်နောက်ကာယဝိညာဉ်စိတ်လေးသွားကြအောင်ကာယဝိညာဉ်တွေးကြည့်ပြီးတော့ဘုရားပါမိန်တဲ့ကာယဝိညာဏဓာတုတန်တံပြေတကသဓမ္မဒီတရားကအကြောင်းဒီထောက်သင်ပြရတဲ့ခါကျအကြောင်းကျိုးအကြောင်းကျိုးကွဲအောင်လေညွတ်တာမြေနော်ဒီလိုဆရာတော်ကြီးကအတန်ကောင်းကောင်းနဲ့ညွတ်ထားတဲ့ဟာလေးတွေရှိတယ်အကြောင်းကျိုးမကွဲတော့ဒီလိုပညာရှင်တွေသိတတ်ခံခတ်ဘာဖြစ်ဖြစ်ဒီပုဂ္ဂိုလ်ကဘယ်လိုပဲညွတ်ညူကိုကဒီပဋ္ဌာန်းတရားကိုညွတ်တဲ့ခါမှာဩဒါအကြောင်းတရားတွေပဲဒါအကျိုးတရားတွေပဲဒီအကြောင်းကြောင့်ဒီအကျိုးဖြစ်တာပဲဒီလိုသဘောပေါက်မယ်ဒီအကျိုးဖြစ်တဲ့ခါမှာလေဒီနန္ဒပစ္စည်းတတ္တိဖြင့်ကျေစုပြုလို့ကျေစုပြုပုံเนี่ยတခုနဲ့တခုမပြုဘူးအာယုန်နေနဲ့ကျေစုပြုတာရှိတယ်အကြောင်းနော်ဟိတ်နေနဲ့ကျေစုပြုတာရှိတယ်ဒေဝတိနေနဲ့ကျေစုပြုတာရှိတယ်အနန္တအကြာမရှိအခြားမရှိသွားပြီကျေစုပြုတဲ့ဤစနစ်ပေါ့ခုဟောတာဒီတော့ကျေစုပြုတဲ့နော်အကြောင်းအကျိုးဖြစ်စင်ရလို့ကွဲတယ်ပေါ့ကာယဝိညာဏဓာတုတန်တပြေတကသဓမ္မဒါအကြောင်းတရားသူနောက်မှာတံပိဆိုင်ဒါဝမနောတနောဓာတုတန်တမိရကနိစ္စဓမ္မနံနန္ဒရပိစေနပိစယောအကြောင်းမရှိတဲ့ကျေစုပြုလေတံပိဆိုင်နောက်မှာတန်ဒီရဏတံပိဆိုင်ကိုဘုရားကပါဟောလေနောဓာတုတန်တမိရကသဓမ္မဇန်နဲ့တန်ဒီရဏတံပိဆိုင်ဥပတိပင်ချုပ်ပြောက်သွားနေတန်ဒီရဏဖြစ်အကြောင်းမနောဉာဏဓာတုယတန်တံပြေတကနိသဓမ္မနံနန္ဒပိစေနပိစယောဒီပိစရဝိတိပေါ်ဒီသုံးချက်လေးမြောင်ကြည့်တာနော်ပိစရဝိသကုဉ္ဇံတံပြေယတန်နိရဏသောတောဉ္ဇံတံပြေဇံတန်နိရဏကာဏဝဉ္ဇံတံပြေဇံတန်နိရဏဇေဝဝဉ္ဇံတံပြေဇံတန်နိရဏကာယဝဉ္ဇံတံပြေတန်နိရဏဒါဒါဒီအတွက်ဒါနော်ဆယ်မျိုးပြီးပါဘုရားဟောလိုက်တာဒါလေးတွေကြည့်ပြီးနောက်ရမှာဒီပရိမာဘူရိမာပြည့်စုံပရိမာဘူရိမာကုသလပြည့်စုံများပြည့်ကုသလဓမ္မနာနောက်ထပ်ကျတော့စောစောကဘုန်းကြီးတို့နောက်ထပ်ဝိသီဇာတစ်ခုပို့တာနော်ဝိပတ်ဒီကရိယာတွေခွဲတဲ့အလေးတွေတိလို့ရှိရင်နောက်ကပါဠိတွေဟောစနစ်အလေးလွတ်လပ်ကိုမြင်သိပါလိမ့်မယ်နော်ဒီနေ့ဒီလောက်နဲ့သင်ကြောင်းဒီနေ့ဟောပြောစောစောမှာလည်းတရားတော်များကိုကြားနာကြတဲ့အတိုင်းနာရတဲ့သဘောပေါက်ကျင့်ကြအထောက်နိုင်ကြသဖြင့်မညာပညာနိဗ္ဗာန်ကိုရလွယ်ရောက်လွယ်နိုင်ကြတဲ့ပုဂ္ဂိုလ်များဖြစ်ကြပါစေ။ဆရာတော်ဘုရားပေးတဲ့ဆုမြတ်ပြည့်စုံကြပါလိမ့်မယ်ရှင်ဘုရား။သာဓုသာဓုသာဓုပါခင်ဗျာ။
ရောဖို့ရုကိုခန္ဓာကိုယ်နဲ့တကူဖီယာနဲ့ကမ္မဒါဆရာအနေကြရအောင်ဆိုရရှင်ဖီယာရှင်ဖီယာတပီတော်ဒီတရားအားထုတ်နေသည့်ချိန်ကာလတွင်၌တပီတော်ဤ
Tani kana gugu nyaswa phya alakao. Kamathan siya alakao. Tani bai shin phya. Kain kero me. Kero viro. Kunen tentore iriyabho ne. Sardin viro. Tia shuma chaya. Sa shuga da jatami nga lili lamba. ဖျာကုံတော်လေးစာပွားချမယ်နော်ဖျာကုံတော်လေးစာပွားခြင်းကြောင့်စိတ်ကလည်းကြည်လင်လာလိမ့်မယ်ပြီးတော့ဒါတရားတွေလည်းထက်တာပြုကြည့်မှုတွေပိုကောင်းတာပိုအထောက်ထားမင်္ဂလာဘုန်းကြီးတို့ဘုရားကုံတော်ဒေဝတမျိုးဘွားနဲ့အခုဘုရားကုံတော်ဒေဝတမျိုးဘွားကြောင့်ဘဂဝါမင်္ဂလာဟုသောဘေးရန်တို့ကိုချုပ်ချက်တော်မူပြီးတော်မြတ်စွာဘုရား ဘဂဝါမင်္ဂလာဟုသောဘေးရန်တို့ကိုချိုးဖြတ်တော်မူပြီးတော်မြတ်စွာဘုရားဘဂဝါမင်္ဂလာဟုသောဘေးရန်တို့ကိုချိုးဖြတ်တော်မူပြီးတော်မြတ်စွာဘုရား Hello, Mangawaye. တေယုလီဒီဟာကိုယ်ကရထားရင်တော့တေယုထုတ်ပြီးတော့လည်းပွားနေဘဂဝါဒေဝဗုဒ္ဓမံကိလေသာမံခန္ဓာမံမေဇုမံဘေးသင်္ကာရမံမံငါဝဟုသောဘေးရန်တို့ကိုချိုးဖြတ်တော်မူပြီးတော်မြတ်စွာဘုရားဘဂဝါဒေဝဗုဒ္ဓမံကိလေသာမံခန္ဓာမံမေဇုမံ မေတ္တာရမမင်္ဂဝဟုသောဘေးရန်တို့ကိုချိုးဖြတ်တော်မူပြီးတော်မြတ်စွာဘုရားဒီဝဗုဒ္ဓမံဆိုမနတ်ကိုပြောပါလေနေမွေမိဘုရားကဒီဝဗုဒ္ဓမံကိုအောင်လုံးကိုပါလေပိလိတမံအရတမညာရသောအာယုတ္တကဏိရတမညာရသောတော့အာယုမတက်ခင် ကိလေသာတွေအကုန်ပယ်တတ်လိုက်တော့ကိလေသာမှန်လဲကုန်သွားကင်းသွားကိလေသာမှမရှိဘူးဆိုတော့နောက်တာဘဝခန္ဓာတွေဖြစ်เสียအကြောင်းမရှိဘူးအခန္ဓာငါမှန်လည်းမဖြစ်တော့ခန္ဓာမှန်ပြီးသေးเสียအကြောင်းမရှိတော့ဘဝသည်မြန်တည်ရာဖြစ်တော့မေဇူမှန်လည်းမရှိဘူးဘဝသည်ကိုဖြစ်စေတတ်တဲ့ကုသကအကုသကဘေးသင်္ကာရမှန်ဒီဟာတွေလည်းမဖြစ်တော့ အကုန်လုံးချုပ်ပြန်ပြန်လိုက်ပယ်တတ်ပြန်လိုက်ပြီဆိုလိုပါဘဂဝါဒေဝဗုဒ္ဓမံကိလေသာမံခန္ဓာမံမေဇုမံအဘိသင်္ကာရမံမင်္ဂဝဟုသောဘေးရန်တို့ကိုချိုးဖြတ်တော်မူပြီးတော်မြတ်စွာဘုရား
ဆရာကောင်းတော်လေးပေါ်လို့ခွင့်တို့စိတ်လေးတွေချီလေးချမ်းလာတဲ့ချိန်မှာမေတ္တာပို့ကြရအောင်32ဘုံဆက်ကြောင်လာအလုံးမှာရှိတဲ့လူနာပြည်မှာတတ္တဝါတွေအာယုံပြုနေတတ္တဝါချင်းချင်းလက်ပတ်ချင်းခင်းရှင်ကြပါစေတတ္တဝါတွေတုံနဲ့တူတယောက်နဲ့တယောက်လင်းလေလဲ့ပြလက်ပတ်တာတွေမှာကင်းဝေးကြပါစေချင်းသေးချင်းချင်းချင်းခင်းရှင်ကြပါစေတတော်ရီတုံနဲ့တူတယောက်နဲ့တယောက်ထင်မြင်သေးတဲ့အကြည့်တွေထင်မြင်သေးတဲ့အပြောတွေထင်မြင်သေးတဲ့ဆက်ဆံမှုတွေမှာကင်းဝေးကြပါစေရှင်ရဲ့လူချင်းချင်းချင်းခင်းရှင်ကြပါစေတတော်ရီတုံနဲ့တူတယောက်နဲ့တယောက်နေဆက်တာညင်းဆက်တာလည်းတပ်ဖြတ်တယ်တပ်ဖြတ်ကြတာဒီမှာကင်းဝေးကြပါစေပြီးတော့ကိုရှူမန်နေဂျာကွန်ပျူတာဆက်လက်ရှူမှတ်မယ်
hôm nay thôi bị rồi cứ trình chiều tai nhà lên nữa bây giờ qua miệng ta được coi lại nhé ta được tất đoàn tất đoàn tai nhà mình đó bây giờ mình cũng lấy mấy trăm triệu Quỳnh đô đi nê đâm mê gung bì psi kana ma bendu nhabi nhabi kongsa nim yên dung đi yêu quên na sadi togo psessi du mdu vazin du sulundu vasuelan du psabadale tali ku nyan zons sidnya psicha bezin loba ngày đó là đạp xe chi vọng nhé. Ngày mà buồn thì khoan là dạ vậy. À đọc dạ ưu đêm mà đẹp dạ. Đâu mà dạ ngày chẳng là chẳng đọc dạ. Dạ đọc dạ là chẳng là chẳng là ta đã nắp đi nàng đá dạ dạ. Bây giờ đó nhé, bây giờ rồi. Mấy nhà phụ nhà ngủ con sọ tìm miền để đủ mà đà liền. Yêu quý rồi nà. Chắc xí đủ mà đủ bó đủ xung lô đủ mà xoay lăng đủ phía bà mê lô. Phía đủ bê rồi, đi lô tìm miền mà đẹp phía. Mấy nhà phụ nhà mà đà. Nà đủ mà xoay lăng đủ phía bà mê lô. Đi lô mà dù bà đẹp phía. Mà yên lệ. ล้วยแหละอาแน่แหละพี่ไปบาเปียขอมาเปียที่ลูกพี่ไปด้วยตาฤตาฤบาเปียเต็มมาเปียเสียรอเปียอดีรออุตตมะเปียขอมาเปียที่ขอมาฉันเนาะอะเตตุญญ์ ဉာဏ်ဖြင့်ကောင်းစွာသိမြင်သည်ယုတ်ဝေဒနာစသည်တို့ဖြစ်စီသည်မတော်ဝါစေသည်တန့်လှုပ်သည်မဆွဲလန်းသည်ဖြစ်ပါသည်ပြီးတော့လို့မိမိရဲ့ယုတ်ဝေဒနာသူယုတ်နံမို့ခန္ဓာကိုမဆွဲလန်းတဲ့သူမဆွဲလန်းမဲ့နဲ့ ชุบมาเดี๋ยวเบลุญาณปัญญาแล้วเสร็จแล้วคือวิปัตตนาญาณบ่ญาณอเส้นเส้นเนี่ยชุบมาตัวมาสรุปจริงเนาะพี่เราดูขันธ์กูนี้เอาน่ะซ้อมสวลันหมู่ตําแม่หมู่ไม่ใช่เว้ยเนี่ยที่วิปัตตนาญาณอเส้นเส้นแตกตัวไปแล้วน่ะซ้อมถ้าสวลันหมู่ขันธ์กู ไล่สัตว์ทุกข์อนัตตะลักษณะไอ้ตัวมันเนี่ยอาจารย์วิปัสสนาญาณอเส้นเส้นเนี่ยชุบตัวมาสรุปจริงเนาะขันธ์กูนี้ก็ไม่สวลันเลยเนี่ยส่งลงไหนเนี่ยไม่ขึ้นมาตัวพี่หรอกอยู่ซะบาเลยเปียก็มาอยู่ให้ใครที่รู้ชี้ไปแล้วตาดูตาดูบ่แกซื้อมาพี่ชี้จีบออกมั้ยอาจารย์เราพยายามจะไปรอ ဟုတ်ပါရဲ့ကျွန်မချမ်းသာပါစေ။ဆရာတော်ပြန်လေးကျမ်းမှာချမ်းသာပါစေဗျာ။တပည့်တော်လေးဗျာ
mấy nhà phụ nhà giá sĩ bia thì ai hẳn là xa xí bố cụ rùa rù mà đà lên hiểu về rừng nà xa tì rù chá xí tù mà trù khóa xí tù xuân lô tù mà xoay lăng tù chá bà kìa bất tên là nhà này xin xin yà bì ọ kìa rì à nhà nó khó rè mấy nhà phụ nhà yà bì tù mà đà lên thì dâu tì rù dâu tù vả rù xù lè xa bì bè mẹ phía tò kìa bố hà rì xa bì ọ mẹ phía nà nà ọ xù rù mấy nhà phụ nhà chỉ gia vị riêng nhà gia vị đấy từ mà đàn nên cho vị là gì đi đại khách sĩ mới được chứ bà mẹ phe thì bây giờ anh luôn nói lên cháu mà phe không phải mà tao đưa tao mà phê về nữa mà nhiều phê gì vậy đó xem phe ông trưởng lại phe không phải mà chơi mà chơi nó đấy ဟုတ်တကယ်တော့ရှောက်ချင်တာတော့ပဲဒီမှာယောဝေဒနာဝိညာဉ်သင်္ခါရဝိညာဏတို့ဟောဟောတဏမာနဒိဋ္ဌိဤကာဟာရောဖြင့်မရှုမှတ်ဖဲနဲ့အဲနေတဲ့သူဟာဆိုလို့ရှိရင်နိဗ္ဗာန်ရဟန်းစပြီးတော့ဒီယောဂုလည်းညှိဝင်ညှိဝင်သွားတယ်ဝေဒနာတွေလည်းညှိဝင်သွားပြီးတော့ နောက်ထပ် ဘဝတွေကိုမဖြစ်စေမဖြစ်ရှင်တဲ့သဘောနဲ့ဒီဒီတစ်ဆက်ချောက်ချက်တော့မက်ဟွာတွေကိုဖြစ်ပေါ်နေတဲ့သူဟာဒီယောဂဝေဒနာကိုဖြတ်စည်းသူမတိုးွားသူဆွလွတ်သူတို့ထင်ပါတယ်ဗျာတကယ်တော့ကတော့ဒီလောက်ပဲသိပါတယ်ဗျာကောင်းပါဗျာဘယ်လိုဖြေပြီးလဲသာလို့သာလို့ပါကျင်ပါတယ်ဗျာဘယ်လိုဒေါကင်တန်းတို့ဖြေကြည့်ပါအောင်ဗျာ ဥက္ကိမာလေရှင်ဖျားမာရကျမ်းမာလေကျမ်းမာဖျားရှင်ဖျားလေကျမ်းမာပါလေဘယ်လိုဉာဏ်ဖြင့်အောင်းစွာသိမြင်သူတွေရုပ်ဝေဒနာစသည့်တို့ကိုဖြစ်စီသူမတူပွားစေသူဆွံ့လွတ်သူမလွှဲဆွဲလန်းသူဖြစ်ပါဗျာတပည့်တော်လည်းရှင်ဖျားဖြေချင်တာကတော့ရုပ်ဝေဒနာတွေကိုမဆွဲလန်းမဲ တူဝါစီတူတွေဒါဝိပဿနာဉာဏ်ပညာနဲ့ဒါခေါင်းစွာသိမြင်ပြီးတော့မဉဏ်များကိုရမတာဖြည့်စည်သူမတူပွားသူဆွံ့လွတ်သူဆွဲလန်းသူဖြစ်မယ်လို့ထင်ပါတယ်ဗျာပြီးတော့လည်းအဲ့လိုပဲဖြေတတ်ပါတယ်ဗျာမှန်ပါဗျာဘုရားရှင်ရဲ့တရားကမှန်ပါ ကျောင်းပြန်ရှင်းပါစေ။ဘုရားဥဒ္ဓမာရဖျက်။ဟောမှာဗျာဓမ္မချမ်းမှာချမ်းတော်။ဘယ်သူညာပညာဖြင့်ကောင်းစွာသိမြင်သူသည်ဆိုတပြုတော့မှာနားလဲတာတော့ယုံနယ်နေရဲ့တဘာဝတွေကိုအမှန်ချာချာသိမြင်မယ်။ယုံနယ်နေရဲ့တဘာဝတွေကို ကြောင်းကျိုးဆက်တွေကိုသိမြင်ယုံနယ်နေရဲ့မတိမြဲခြင်းအိဋ္ဌဒုက္ခအနတ္တတွေကိုကောင်းစွာသိမြင်နိုင်မဲ့ပြိဿတ်သမုပ္ပါညာမဂ်ခင်ရှိပါညာတစ္ဆာလီရညာအဲ့ဒီညာတွေကိုကောင်းစွာသိမြင်တဲ့သူပါတော့ရုပ်ဝေဒနာတွေကိုမဆွဲလန်းစီပါဘူးဗျာဒီလိုမှအဲ့လိုနားလဲပါတယ်ဗျာကောင်းပါဗျာဒီလိုဖြေဖြေတော့သာလို့သာလို့ပါနောက်ပါဒေါကင်ဇာမြင့်ဖြေဦးမလားဖြေကြည့်ပါ ပေါ်လာရပြီဒီမှာဖြေတော့ရပြီအဲ့တော့ပြဥတင်ပါတယ်ပြဟောမှာပြဒီမှာကျွန်တော်ချမ်းသာပါတယ်ပြရပြတပည့်တော် ပေတော့ညာပညာဖြင့်ကောင်းစွာသိမြင်သူသည်ရုပ်ဝေဒနာစသည်တို့ကိုဖြည့်စည်သူမတော်ပါစေသူတို့ဆုံးလွတ်သူမဆွဲလန်းသူဖြစ်ပါသည်လေဆိုတာဒီကောင်းလာတော့ဘုရားဒီပတနာတရားတော်များကို
Chàng qua mẹ khi đó khán đà ngã ba ye phi phong tiết phong của su mặt đi ra để khả má đi ra phí vệ tân á yêu vệ tân á xa trí đô của khán đà ngã xa trí đô của nước kiện sĩ ba xa lê ba giá cho mẹ cô so again kind of go yet chip yet get away to nam yap the soil lamp in a look at can thing yin and nip and who yell no get right down I don't know that the na I show a single who soon look you know soon look like that ကိုကိုဖြစ်ပါတယ်ဗျာသတိတော့ဒီတော့ပဲရှောက်ထုတ်ပါတယ်ဗျာကောင်းပါဗျာဒီမှာကျမ်းပါကျမ်းပါဗျာဒီလိုဖြည့်ပေးတဲ့အတွက်မယံဘုံမယံဘုံဖြည့်ကြည့်ပါဦးမယံဘုံကြားလားဘုံဘုံမဦးတင်ပါတယ်ဗျာကောင်းပါကျမ်းပါကျမ်းပါဗျာဒီပြည့်တော့နည်းနည်းအလုတ်ရှုံနေလို့ဗျာ ဒီရပါတယ်ဗျာဘယ်သူညာပညာဖြင့်ကောင်းစွာအတိမြင်သူသည်ရုပ်ဝေဒနာစသည်လို့ကိုဖြည့်စည်းသူမတိုးပွားစေသူဆွန့်လို့သူမဆွဲလန်းသူဖြစ်ပါသည်လဲဆိုဘုံဘုံရုပ်ဆိုတာရုပ်ဖြစ်ကြောင်းတရားလေးပါကံစိတ်ဥရုပဟာရကြောင့်ရုပ်တရားဖြစ်ပေါ်လာတာကိုကောင်းကောင်းမုံမုံသိမြင်မယ်ဆိုရင်တော့ရုပ်ကလည်းဆွဲလန်းမှုမရှိတော့ဘောဗျာဒီအကြောင်းလေးပါကြောင့်ရုပ်တရားဖြစ်ပေါ်လာတယ်လို့သိရင်တော့ ယုတ်ပေါ်မှာဆွဲလန်းခြင်းမရှိတော့ဘောဗျာဝေဒနာဆိုတာလဲအယုံနဲ့ထွာရနဲ့တိုက်တဲ့ခါကျရင်အယုံနဲ့ထွာရနဲ့တိုက်တဲ့ခါကျရင်ဖြစ်ပေါ်လာတဲ့စိတ်ပေါ်မှာဖြစ်တဲ့ဝေဒနာဟိုလဲကောင်းကောင်းမုံကိုတိမယ်ဆိုလို့ရှိရင်ဒီပေါ်မှာမဆွဲလန်းတော့ဘူးလို့ထင်ပါတယ်ဗျာတပည့်တော်အဲ့လိုပဲနားလဲပါတယ်ဗျာကောင်းပါဗျာဒီလိုဖြည့်ပြီးတော့သာလို့ကိုယ်စံလင်းဖြည့်ကြည့်ပါဦးဗ
ရှင်ပြပြီးတော့ဥတည်ပါလေဗျာဟောမရဲ့အကြောင်းမှချမ်းသာဝင်ဆရာတော်ပြပေးတယ်ဆိုရင်ပြပြီးတော့ဆရာဆရာတော်ကလည်းအကြောင်းမှချမ်းသာမှာဘယ်လိုတော့ဉာဏ်ပညာဖြင့်ကောင်းစွာသိမြင်သူရုပ်ဝေဒနာစတိတို့ကိုဖြည့်စည်သူမတိုးပွားစေသူဆွံ့လွတ်သူသွယ်လန်းမဆွယ်လန်းသူဖြစ်ပါသောတာပန်သာဂံအနာဂံယဟန္တာအဖြစ်တို့ရောက်ရှိသွားပြီးတော့သူတွေကဆိုရင်ရုပ်ဝေဒနာသတိတို့ကိုမဖြစ်ဖြစ်စည်းသူတို့ဘာစီသူဆွတ်လို့သူမဆွဲလန်းသူဖြစ်ပါလေ။ကောင်းပါရဲ့ဒီလိုဖြစ်ပြီးတော့သာလို့ပါ။ကောင်းဖို့မမိုးထွေဖြစ်ကြည့်ပါဦးဗျ။ကောင်းထုံးမလို့မမို့ထွေးကြလား။ဝိုင်းဖြည့်ကြည့်ပါဦးဗျ။ကျေးဇူးပါဗျာ။ဟုတ်ပါရဲ့တော့ကျောင်းမှာကျန်တော့ပါသေးတယ်။ဆရာပြပေးရစုံနဲ့ပြည့်စုံပါလိမ့်ဗျာ။အဘယ်သို့ဉာဏ်ပညာဖြင့်ကောင်းစွာသိမြင်သူသည်ရုပ်ဝေဒနာစတိတုကိုဖြစ်စေသူမတိုးပွားစေသူစွန့်လွတ်သူမဆွဲလန်းသူဖြစ်ပါတလေဒီနောက်ဆုံးရုပ်ဝေဒနာခန္ဓာ၅ပါးရုပ်ဝေဒနာတွေကိုတကယ်တမ်းဖြစ်စေသူမတိုးပွားစေသူစွန့်လွတ်သူမဆွဲလန်းတဲ့သူဖြစ်နေအဆုံးစွန်ဆုံးဖြစ်တာကတော့အရဟတမဉ္ဇဉ်ဖွဉ္ဉံနဲ့မယ်ကောင်းစွာသိမြင်တဲ့သူကအဲ့ဒါလိုမဆွဲလန်းတဲ့သူဖြစ်ရောက်ရှိပါတယ်ဗျာဆိုတော့ဒီသူကဘယ်လိုလုပ်ပြီးတော့ဒီအရဟတမဉ္ဇဉ်ဖွဉ္ဉံရောက်ရှိသွားဖို့အတွက်
di yogi ya di yong na na ba khana nga ba ko prathama u so twa nya ta prinya ne da yauk be da nan be lo tu a ti ti cha cha phain cha ti de nya yong na phain cha pi lo ti de nya tu a di lo myo tu ma phia ba me phia yong na ni wo da yong na ti ya ri be nama rupa praisira nyan lo ko de yong ne na wo paing cha ti twa bi yong ne na wo paing cha ti da ka yauk ti ya so de di yong na ti ya ri ya le tu lo lo phit ni da mho phu a chang chang phit la de a chu ti ya ri be tin kha ra ti ya ri be e de lo myo ne a chang phit lo be a jodiaria, pilayade. A jong chotole. The a jodiaria le chotuara be. So, the a jong of me be piade, the a jodia ten cara diariale. Dura pitching, pitching in name. A jong choto, a jochoare, jong pito, a jo piade. A little pitching, pitching. Mammy, the yari be a jong jong pity, a judy ass, or it. The young so busy up, break on yas, or it, jong jugo. Didian yanny. Pilla, what a pia. D a jong juriale, ma gong, do gong, the yanny, ma, jong ju pinny, a mofu. Young nanny be, yo dian and the yari abbe. A jong juri, since it. Pilla, pilla, pinny, abbe. Edelum muri, titore cajara. Da young nambe da jong jong pinny, a judiari be, dilu tipi de nama. Young nan diari ale Pippi, pinny yara be, sore. Mamie de yata borio. But a maro. Saint Janene, titoame, titoa piro. Eddie. Saint Jane, the gay Mamiere Young Lenny did the ball. The Kuna de Kum, Madure the ball. You di Io, Nandi Ioa. Young Lay Piponi Dabby. Maduni Boo. Dilum your tea needed. Pippin yan yanny. And they saw Doka and Nata. Tea den yan. Pippin yan yanny. Pilari, Pilari Cajaro. Pipin yen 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 nga tu ma tu nga ma hout daw bu so le a lo myo ti ye ka jaraw patthama ti kae de nyata prinya ne ti kae de a ti ga de ge shu mat de ka jaraw tirana prinya ne de ge nga ma hout bu tu ma hout bu de ge yauk tia be de ge phauk pyan ni da be di phauk pyan ni da ti ni da be phao pyan ni de yong ne ti de nan ga le phit pi pyet ni da be lo dilo myo sin chin patthama sin chin na nyan ga ni ma nao de ke anaisa nyan dukkha nyan anatta nyan anaisa dukkha anatta lakkhana ri ya yin tan la pi lo phit phit di myin la pi lo now so much the lesser a pet you mean lari mean lying it the yokian and the area bahama swellancia my shibu
nga so ra ma shi lo nga ha so ra le ma shi nai mu nga le ma shi u nga au sa le ma shi lo so lo nga ne le ma sai mu tu pha ra tu a chang chang phit la de a chu ti ya de be ta ke sai yin a chang ne me sai ni de nga ne ma sai mu nga le ma shi bu a de lo myo ta ke a ti tyan ni yin tan la de ka cha phit pyet nyin la de phit pyet ko phit pyet de sait la de phit pyet de patama phit pyet min phit pyet mo phit pyet de song ne to ta ban patama a sin phit twa pi lo di lo myo a sin sin ne pyan pi lo di อุทยาเปญญานโหเปลี่ยนพี่รอเปลี่ยนชุบหมดไปรอที่ผิดๆเมียนผิดๆมองผิดๆซ้องเนี่ยตอตปาติเมนะนอกตะจิงเปลี่ยนชุบหมดตะกะอันตะกะรากามิเมอนาคามิเมเนี่ยนอกซ้องมาลีเส้นอรหัตตะเมอรหัตตะโพยောက်เตะคามาจ้ะรอที่ ไอ้อรหัตตะเมอรหัตตะโพญัญปัญญาเนี่ยเมก้องสว่าติเมเนี่ยตัวยกเวทนาติญญาติงขาระวิญญาณสรุปดิขันธ์5บ้านนายกเตียรโตก้องสว่าติตั้วไปสรุปเลยรู้ว่าจ้ะรอปกโกยอกิอ่ะไม่รู้มะไม่ซวยลั้นเนาะอือบ่เนาะยกเวทนาสติรอ ဘာမှဆွဲလန်းစရာမဟုတ်ဘူးစွန့်တော့တဲ့သူမဆွဲလန်းတဲ့သူဖြစ်စည်းတဲ့သူဆိုတော့ဒီလိုအဖြစ်ကိုရောက်ရှိပါတယ်ခင်ဗျာတပည့်တော်ဒီလိုပဲရှောက်ထားလို့ပါတယ်ခင်ဗျာဟုတ်ပါဗျာဒီလိုဖြည့်ပေးတဲ့သာလူသာလူပါခိုင်ခိုင်ဦးကြည့်ထုတ်ဖြည့်ကြည့်ပါဦးခင်ဗျာရှောက်ဦးတယ်ပါခင်ဗျာ ဟောင်းပါဗျာဒီကကြာမှာချမ်းသာပါဗျာပြီးတော့ဒီမေခေါ်နဲ့ပတ်သက်လို့တော့ဆရာတော်အဲဆိုတော်တော်လေးတိတိကျကျလေးဟိုတိချင်ပါတယ်ပြီးတော့တိချင်ပါတယ်အဖြေကိုတိချင်ပါတယ်ဖြည့်စည်းသူမတိုးပွားသူစွန့်လွတ်စေသူဆိုတော့ဒီဥစ္စာလေးကတကယ်လို့တိတိကျကျပြီးရင်တော့ကိုကောင်းပါတယ်အဲ့ဒါကိုတော့ဆရာတော်နောက်ပိုင်း ဆက်ပြီးရှင်းပေးမယ်လို့တပည့်တော်ယူဆပါတယ်တပည့်တော်ပထမဖြစ်ကျင်တာကတော့ရေပုံရပါလေဟိုအကျမ်းပြင်သဘောပဲပေါ့ဒီကမှာဦးရောနာယုတ်အကျိုးအကြောင်းသင်္ခါရတရားတို့ဟာဖြစ်ပေါ်လာတိုင်းဖြစ်ပေါ်လာတိုင်းအဲ့ဒီဖြစ်ပေါ်တဲ့ဟာကိုပေါ့လေအနေအဆဒုက္ခအနတ္တဆိုတဲ့ တင်ပုတ်သုံးခုနဲ့အများအားခြေဖြတ်နိုင်ရယ်အဲလိုအပ်တဲ့အသိညာအကျိုးကျေးဇူးရမယ်လို့တပည့်တော်ယူဆပါတယ်ဗျာအဲ့တော့တင်ပုတ်သုံးခုကိုပိုင်ပိုင်နိုင်နိုင်ကင်ပြီးတော့အသုံးချဖို့ပဲလိုမယ်လို့ထင်ပါတယ်ဗျာဒါအကျမ်းမြင်ပါဗျာတော့ဒီမိခွန်ရဲ့အဖြစ်အတိအကျကိုတော့ ဆရာတော်ရှင်းပြပေးမယ်လို့ပြောယူဆပါတယ်ဗျာဟုတ်တယ်ပါတယ်ဗျာကောင်းပါဗျာအဲကျမ်းမှာချမ်းသာပါဗျာအဲပဲပုဂ္ဂိုလ်များဖြေဦးမလားမဖြေဖြေလို့ရပါတယ်အဲဒီကိုချင်းချင်းဖြေဦးမလားတပည့်တော်ကျူစာဖြေကြည့်မယ်ဖေဟုတ်ပါဗျာဖြေကြည့်ပါဦးလုံးဝကြီးတော်ကြီးလိုက်အဲပုံ ပုံလေးပေါ်လာပုံလေးပေါ်လာပေါ်လာပြီးတော့ပုံလာဖေဟုတ်ပါဗျာအခုတင်ဦးတင်ပါဖေဟုတ်ပါပြီဒီမှာကျွန်တော်ပြပါဖေအဲပုံလေးပေါ်လာတော့ထင်တာလीဟိုရုပ်ပရမနံပရမကိုတိတဲ့တိသွားလို့ရှိရင်တော့ဒီယုံနံတို့ကိုဖြည့်စည်းဟိုဒုဆွတ်လွတ်တဲ့သူဖြစ်သွားမယ်လို့ထင်ပါတယ်ဖေဟုတ်ဟုတ်ဟုတ် ယုတ်ပရမနံပရမဖြစ်ပြမှု
ဒီယုတ်တူရဲ့ဖြစ်တဲ့အကြောင်းကျိုးနာရဲ့ဖြစ်တဲ့အကြောင်းကျိုးဒီယုတ်နံဆိုတဲ့ကဘာခန္ဓာ၅ပါးပေါ့เนาะဒီအယုံဒွါရိုက်တိုက်တဲ့ပြစ္ဆုတ်ပံတည်တယ်မှာယုတ်နံတူရဲ့အကြောင်းအကျိုးအကျိုးကိုတည်သွားပြီးတော့ယုတ်နံတို့ရဲ့ပရမတ်ကိုတည်မယ်ဆိုလို့ရှိရင်တော့ဒီယုတ်နံဟိုမတူပါစီတော့ပါဗျာ ကောင်းပါရဲ့ဒီလိုဖြစ်ဖြစ်တဲ့ဒါတွေကိုအနွယ်ကူပဲရနေဖြေနေရတယ်ဒီတော့အလီရပါဗျာဟောကောင်းပါရှင်ဟိုကျမ်းမှာချမ်းသာပါစေဟုတ်ငါကိုညံသွားစီစီမြဖြေနော်ဘုရားတို့ဒီတုတ်ကတော့ဒီသူ့ရဲ့ပုဂ္ဂလိစာပြနဲ့ဟောတာနော်ကိုယ်နဲ့မတူတော့လဲပြဿနာမရှိဘူးကိုညံသွားစီမြကိုနာဝထတဲ့တုတ်ဒီတရားတွေခြေခံဖြေကြ ခုနကတော့များများဟိုတကယ်သဘာဝကြည့်ရင်တော့ဒါတမညာပုံညာရသွားရင်တော့သိကြတော့ဗျတရားတွေကတော့လုံးဝမဖြစ်တော့ဒီတော့မှာတော့အဲ့ဒီလောက်ဒီအမြင်ကြီးဟောမထားပါဘူး။ယဟန်တို့ယောဝိနာစသည်တို့ကိုမမြဲသောဆင်းသောအတ္တမောသောအနတ္တတရားများဖြစ်ကြကုန်၏။ယောဝိနာတင်ညာသင်္ခါရတရားတွေပေါ်မှာတကယ်ကိုအနေဆာအနေနဲ့မြင်မယ် ဒုက္ခအနေနဲ့မြင်မယ်အနတ္တအနေနဲ့မြင်မယ်ဆိုရင်ထို့ကြောင့်ထိုယောဝိနာပညာသင်္ခါရတို့ငါမဟုတ်ငါမဟုတ်ငါဤကိုမဟုတ်ဟုတ်တိုင်းမှဆိုတာပညာဖြင့်ကောင်းစွာသိမြင်တကယ်လို့ယောဝိနာပညာသင်္ခါရဆိုတဲ့တရားတွေပေါ်ဘုန်းကြီးတို့ဒီလိုတကယ်ကိုအနိစ္စမြင်သွားရင်ဒုက္ခသဘောမြင်သွားရင်အနတ္တသဘောမြင်သွားရင်အဲ့ဒီပုံမှာတဏှာဒိဋ္ဌိမာနကွာပါတယ် မရှိတော့ပါအမှန်တိုင်းသိသွားမြင်သွားအဲ့ဒီကိုမြင်သွားတယ်အရိယာပုဂ္ဂိုလ်အရိယာတပည့်ဟုတ်ဒါတော့ဝိပဿနာသူကချုပ်ပြေသွားတကယ်တော့ဒီကနေ့ရောက်ဝိပဿနာအလုံးဝိပဿနာဉာဏ်ကြီးခိုက်တန်တာတော့တော့ဝါရီမပယ်ပါဘူးထိုက်လျောက်ပဲဆုံးလို့တဲ့ဒေသာလောက်ပဲရှိမှာမဉ္ဇဏ်ပုညာရမှာဒါလည်းမဉ္ဇဏ်ရမှာဒါလည်းဒါရီတော့လုံးဝ ဖြည့်စီတဲ့မတိုးပွားတဲ့ဆုံးလွတ်တဲ့ဆွဲလန်းနဲ့အဲနေထားရောက်ပါတယ်ဒီတော့ဖြည့်သွားလို့တာမမဲ့ဖြည့်သွားပါယောဝိနာတင်ညာတခါတော့နေစာတဘောဒုက္ခတဘောနာတတဘောမျိုးမြင်အောင်ရှုရမယ်အဲ့လိုမြင်သွားဒီပုံမှာတဏှာဒိဋ္ဌိမာနာကွာသွားလိမ့်မယ်ဒီပုံမှာတဏှာဒိဋ္ဌိမာနာနဲ့ဆွဲလုံးမှုမရှိတော့အဲ့ဒီလိုဟုတ်တိုင်းမှန်စွာဉာဏ်ဖြင့်ကောင်းစွာသိမြင်တဲ့ပုဂ္ဂိုလ်ဟာအ
မဆွဲလန်းတဲ့ပုဂ္ဂိုလ်ဖြစ်တယ်လို့ဒီလိုဖြေသွားပါအဓိကတော့ဝိပဿနာရှုတဲ့အခါဘုန်းကြီးတို့တူကြီးခုနဓမ္မကြီးတွေတို့ကြည်လန်းပြောတာလည်းမှန်ပါလေယုတ်တဘာဝနန္တဘာဝတွေဒီယုတ်တဘာဝနန္တဘာဝတွေအကြောင်းကျုပ်တဘာဝတွေဒီယုတ်တဘာဝနန္တဘာဝတွေအကြောင်းကျုပ်ဆက်ဆက်ဖြစ်နေယုတ်တဘာဝနန္တဘာဝတွေရေနေသတဘဒုက္ခတဘနတ္တတဘတကယ်မြင်သွားရင်ဘုန်းကြီးတို့တဏ္ဍာမှာတဏ္ဍဒိဋ္ဌိမာနာကွာပါတယ်အထူးကွာခိုင်းစရာကိုမလိုဘူးအဲ့ရနဲ့ဒီစိတ်ဝိပဿနာဉာဏ်တွေဖြည်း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 ချင်းတိုးတက်သွားမယ်ဆိုရင်မဉ္ဇဉ်ပုံဉ္ဇဉ်ရသွားမယ်တကယ်မဉ္ဇဉ်ရမှသူ့မဉ္ဇဉ်လိုက်တဏ္ဍဒိဋ္ဌိမာနာတွေကကွာပါတယ်နော်သောတော်ဘာဆိုရင်တော့ဒါသောတော်ဘာဆင်းရောက်တဲ့ဒိဋ္ဌိကွာတော့တဏ္ဍတို့မာနာတို့သူ့ရဲ့တစိတ်ဒီပိုင်းတော့ပဲကွာဘုံလုံးကြီးအပိတမငိမ့်တတ်နိုင်သေးဘူးအဲ့ရန်တစင်ဆက်ခြင်းတရားကမိမက်ရမယ်တရားကမိမက်မှလည်းထင်ရှားတဲ့ကိလေသာပယ်တာတော့မရှိဘူးအကျဉ်းစားနှူးစားဒီလိုခွဲထားတဲ့အကျဉ်းစားတော့ပဲပယ်နိုင်နာဂမိမက်ရသွားပြီဆိုတဲ့အခါမှာကာမရာကနော်ကာမဆက်ပုံမှာဖြစ်တဲ့ကာမရာကလောဘတဏ္ဍာဒါတော့လုံးဝပယ်သွားပြီဒေါသလုံးဝပယ်သွားပြီအနာဂမ်မဲ့ရာအနာဂမ်ဖြစ်ပေမဲ့လို့သူကဗာကျန်နေတယ်လေရူပရာဂအရူပရာဂကျန်သေးတယ်သူသွားလို့တဲ့စန္ဒရှင်ရူပဘုံနဲ့သွားနိုင်တယ်အရူပဘုံနဲ့သွားနိုင်သေးတယ်ဒါကြောင့်အဲ့ဒီတဏှာရာဂကျန်နေပြီရတ္တမဲ့ဖြတ်လိုက်ရတ္တမဲ့ရမှာကိလေသာကုန်ပယ်တတ်သွားတယ်အဲ့ကြောင့်မတိယုံနာခန္ဓာကဆွဲလာတာတွေ့လာတာမြတ်လို့လာရင်မရှိတော့အကျိုးမဲ့ပယ်တတ်ဖြတ်ချနိုင်အဲ့ကြောင့်မှတော့အဆုံးဆုံးဘွားရောက်တာအဲ့ဒီလိုဖြစ်အောင်ဘုရားကြိုးစားကြမှာနော်မ
And in the dalao ba ya. And in the long ne phu yin lo this sa view mya tam pe wa cha ma no. So ya tu lu so cha. Dana ro go. Dana ro go. Sao xiao cha go no. Oh, na pya ma paung do. Na pya ma paung do. Chino lo di. ปมาบีลูปมาบีดาปองโลดีปูเซยเจเจเซเซเจปองโลปองโลเลเมียนดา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 เลเมียนด
Adama dia Adama Lumiao dia Lumiao dia Dhamma dia Adi Dhamma dia Adi Pimya lo Tija bari dongdi Tadu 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 Imaya Dhammanu Dhammapatipatiya Bhogya Bhogya Meliya Puriya Nibhan Suvato Ilokodhatiya Uba Aadho Vyodha Chimyanya Pyanvira Pyanvira Teta Chishya Tadiyumya Swapya Uza Bhaiya Imaya Dhamma pati patiya Dhamma buzemi Melida Polida Neva usumato Ila dokotratia Kuba alada ลโยดจิเมปิยาติโยดจิเมปิยาติโยดีติยาโรเมอปังโกปุโสภายิเสมยาอิมายาตมานุตมปฏิปัตติยา Tanga Buzemi Melida Polida Neva Usuato Ilokodratia Kuba Lyodo Chimyepi Piyadi Virodi ดังกาโรเมอปาโกอุโซอุโซภาอิสิมพิยาอิโตบิยาเนปุญญาจาชัญญาอิติปิริเมนิติ Shri-ri-to-cha-lam-ka-ve-yau-ya-va-lo
Tôi đã thấy lẽ các bà chị ông
Tate du, o du, yo du, po cha du ne, tên du an du, jin jan du do, quan su ma se, chen chen te ao, am ye ti ba zi da li. Ba du, ba du. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.